ဒီနေ့နှုတ်ကပတ်တော်အတူတကွာဆင်ခြင်ဖို့ရန်ဘုရားသခင်ပို့ဆောင်ပေးတဲ့ညီကိုမောင်တို့မများအားလုံးအတွက်အထူးပဲဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ဆောက်ခုကျွန်တော်နှုတ်ကပတ်တော်နဲ့အတူတကွာလေ့လာသွားမှာဖြစ်တယ်မြေကြီးပေါ်မှာလူရယ်လို့ဖြစ်လာရင်လူတိုင်းကလိုအပ်နေတာပဲတစ်ခုမဟုတ်တစ်ခုလူတိုင်းကပါလေ လူအပ်တယ်လူတွေဟာလူအပ်မှုမတူဘူးចောင်းသားတယောက်ကိုမေးဘာလို့လဲသူဘာပြောမလဲညံလို့တာပေါ့စာမကြက်ဘူးစာရကျင်တယ်အဲ့ဒါပြဿနာចောင်းသားတွေကလေစာမကြက်ဘူးဒါမဲ့သူစာရကျင်တယ်ကောင်းကောင်းဟုတ်မကြက်ဘူး ပထမတစ်ပိုက်ကျက်ရပြီနောက်တစ်ပိုက်ကျက်ရပြီနောက်တစ်ပိုက်ရရင်ပထမအပိုက်ကမေ့ဝါဟုတ်ဒါចောင်းသားရဲ့ပြဿနာစီးပွားရေးသမားကိုမေ့ကြည့်ဘာရကျင်လဲငွေပတ်စံရကျင်တယ်စီးပွားရေးသမားတိုင်းကမျက်ကျင်တယ်လောကမှာနော်လူကတချို့ကညံရကျင်တယ်ညံကောင်းကျင်တယ်တချို့ကလည်းငွေလိုတယ် ဝင်တန်းတွေကိုမေ့ကြည့်ဘာလို့လဲယာရုတက်ခြင်းနဲ့ဒါသူကလည်းယာရုတက်ခြင်းနာပဲရက်ကကနေခလာမျိုးနယ်မျိုးနယ်ကနေပြည်နယ်လောကမှာပြောတာပါဘယ်သူမဆိုးလိုနေတာလိုနေတာဆေးဥမှာသွားမေးလိုက်လူနာတွေကိုဘာရကျင်လဲဘာရကျင်လဲကျမ်းမာခြင်း ကျမ်းမာခြင်းရခြင်းလူနာတွေကလည်းသူတို့ရခြင်းတာရှိတယ်ဟာပတ်စံရခြင်းနဲ့မပြောဘူးသူကျမ်းမာဖို့ပဲကျမ်းမာဖို့အရေးကြီးတယ်ကျမ်းမာခြင်းရခြင်းကျင်းတော့အင်တာဗျူးလုပ်တယ်စာမေးပွဲဖြေတယ်ဆိုပါစို့အဲ့ဒီလူတွေကိုမေးကြည့်ဘာရခြင်းလဲအောင်းခြင်းနဲ့အင်တာဗျူးအောင်းခြင်းနဲ့စာမေးပွဲအောင်းခြင်းနဲ့တေခါနီးလူကိုမေးဘာရခြင်း တေခါနီးလူဘာရကျင်လဲဘာလဲအသက်ရကျင်တယ်တမနစ်ပဲရရတနာ ਈ ပဲပူရရသူ့အတွက်အလူအရက်ပဲအလူအရက်ပဲနော်ထောင်တရားယုံရောက်နေတဲ့လူတယောက်စင်ကြကြတော့မယ်အဲ့ဒီမှာသူ့မေးဘာဖြစ်ခြင်းလဲဘာဖြစ်ခြင်းလဲလွတ်ခြင်းနဲ့ သူ့အတွက်အရေးကြီးဆုံးကငွေမဟုတ်တော့သူလွတ်ချင်တယ်ဒါပဲဟိုအရေးတရားတွေလာမပြောနဲ့သူပြောချင်တာတခုပဲလွတ်ချင်တယ်လူတွေကစဉ်းစားကြည့်နော်ကောင်းလေးတယောက်ကောင်းမလေးတယောက်ကိုကြိုက်တယ်ဟိုကောင်းမလေးကသူ့ကိုပြန်မကြိုက်ဘူးသူဘာဖြစ်ချင်လဲတေးချင်လားကောင်းမလေးပြန်ကြိုက်တာလိုချင်လားကောင်းမလေးပြန်ကြိုက်တာလိုချင်တာ အဲ့ဒါနဲ့ဘာလို့ရမလဲဗေဒင်စရာစီးသွားဗေဒင်စရာလက်ကင်ပေါ်မှာဟိုကဒီအချစ်ရောအဲ့လက်ကင်မှာယူသွားတယ်လက်ကင်ပေါ်နဲ့သူ့တို့လိုက်တယ်လက်ကင်ပေါ်အချောက်ကိုမတို့မီလို့အချောက်ကတကောက်ကောက်လိုက်တော့တာပဲပြောချင်တာလောကမှာလူရယ်လို့ဖြစ်လာရင်လူတိုင်းကလိုအပ်နေတယ်မလိုအပ်တဲ့သူတယောက်မှမရှိဘူး ဗုဒ္ဓဘာသာပြောပြောခရစ်ယာန်ပြောပြောဟိန္ဒူပြောပြောမွတ်စလင်ပြောပြောလူတိုင်းလိုတယ်ကဲဘာသာရေးလုံနေတဲ့လူတွေကိုမေးလိုက်ငါကြောင်းပိုကြီးခြင်းနဲ့အဲ့ဒါလည်းပြဿနာပဲလူတိုင်းလေငါကြောင်းကြီးခြင်းနဲ့ဒါပြဿနာဖျားတရားလုံတဲ့လူဆိုပါစို့ဗျာအခုတင်တန်းလုံတယ်တင်တန်းဥဆောင်တဲ့သူတွေကိုမေးလိုက်ဘာဖြစ်ခြင်းနဲ့ ငါတို့တင်တဲ့လူများခြင်းဒါသူပြစ်ခြင်းတာလေဒါသူပြစ်ခြင်းတာလောကမှာလူဆိုတာလူတိုင်းကမလိုအပ်တဲ့သူတယောက်မှလူတိုင်းလိုနေတာလိုနေတာလေနော်ပတ်စံပေးဝယ်စရာမလိုကြိုက်တော့ရှူအဝရှူလို့ရတယ်ဒါပေမဲ့ကိုဟာကိုအသက်မရှူနိုင်တဲ့လူတရားအောက်ဆီဂျင်နဲ့ရှူနေရတဲ့လူသူပါရခြင်းလေ အဲ့ဒီလေကိုအဝရှူခြင်းအခုရှူလေအခုမှအခုလိုမှသူရှူလို့မရတာ
tu kriya ri ne lou bia chi tu twet a di le shu ya bu ga imadan ye chi de loka ma ba ma ma lo bu so de lu tiao ma ma shi bu ma shi bu no lu dai ha lo at ni da be mo hu la ke lu dai ma tu da shi de loka ma lu ye lo phit lai lo da ya bi so yin ho that lo de la Lola, ke lora yabi thalo de la. Ngwe maya ro khwe haung yin sa ait de, pasan aye mya yi shi twa ro khwe haung yin aye pyet de. Ta kho kat la ma ti bu. Tu ai pasan ma shi ro khwe chai ta lo haung tu sa ait de. Ta kho naung da ya twa me, ba ma ma shi u tu ai ma. Pasang mesyikin ga pasang lore paisang shido aro eye bawabu kara inga transiyo pai ma chivu akuro galane pai bi eya po yau ma wendaga to kala ma tibabu pianto achiya babi lole takho chaute alo pai bi ma e piano atanga jabia ne nare ma Hoba inga atanla nga inga daga puin tanla mati bu. Hoba ing lolo diba ing lolo ne atane yoni de. Taji mati de hoba ing pia. Piro pia ido pia jabia yo pia taji ro hoba inga tiau pia tuada toto shiute. Hoba inga welai tolai jau eye mawara la kamia paisan shila lola. Aye nawa pasa mashike nga kamyai kau mo geja rong aye ware mo la. Loka ma luha ko pichina ko lau ta ne ko pian bawa ma malong lau bu. Loka ma luha ngwe mashiro ngwe sha ngwe shiro long lau bi la. Malong lau bu le yadu mashiro yadu sha yadu yaro long lau la. Melong lau bu, bayar duma mesti kengah, bayar esko ma melu bu tua, berduma lay siam melu, berduma ngah metapu, berduma caw siale, melu bu, pelu out dua dua, ngah nau lay dah mabu ngati deh. Yadu ya laro, esko lola, kedaga balau piora le, bama bi piora mu, kedaga balau cile. Ya du shi la ye chi la ye tu ma escort ye mlo la Obama so le ye myan naw na that si da tu si ni le le myan ta khu khu pye ai le ye myan de ma ma le ye myan naw ta si shi de de a ye chang so a the ya kaung ne phaut thwat twan aw bawa bawa loka ji ma ba be ya ya a mye ran lo ni ma be mlo de lu tiao ma Masih bu, lu dah ini lo ni dah, mau bula? Ari lo amure si ni dah, alonga lo ni de, pi de sura, masih bu, loga mal lu dah ini lo an ni dah be, hala? Ke pima narku tap jom eh, era alon ya tu ayi on lo mula, lo mula, malu la, lo de ngaya ing ngatami dua. Ngatami dua pi ngami dua, mi pi mi dua, lo ni dah. Orang awak sampai ni desi jahil tobi, aku orang sampai ni mesti bu 125 sange. Aku orang sange ni mesti bu moyo aye yip sore motokama, motokaya biar no mau bu air kumpama. Pemazaga shine yali loli odese bedoma luha pibi tobi sura mashibu chayin nwe an wede nwe yaw ne mapibu nwe bi lama taja u nwe bi le tuwa mama chia dire lama la Kwa ko chi ko chai da ko we da ma bian chi ko ma chai ara lu ba ko chai lo ko we ain yau do bian ma chai loka ma lu le ma hu la
Belau ya ya tobi sura. Masibu. Masibu. Pian hansang wa de le loka ya. Hansang kaung ne. Ma chau pyo le ma jai chho de pyo le. Loka ma lu ha. Hansang mu shi la. Masibu la. Belu myo be ba da pi pi hansang la. La sa twa ma sa bu de. Ma sa bu tong ga nyin lo be a pyaung auk twa de. Ada betul le? Lu be, ko name ko ma pyo mi se ne. Man twa yin khat ma. Hansang mu a shi la. Shi de le. Loka ma lu de ga lo a mu de ne hansang mu de ne mho bu la. Loba ma chi u. Maciya bu pion ni dah be, maciya ni naik lah. Lepas maciya bu saya mesti ulah. Cai dia bada lela, bauda bada lela mula Christian lela mula cai dah lela. Lepas maciya bu, lepas jauh di nebia tanari tan ni dah. Haulah mau lah. Lepas jauh luta de, lepas jauh limia kue de, lepas jauh zagam ya de, lepas jauh yadu de tambalare. Loba jauh mesari josa nejare, loba loba, maula, makam putih deh, mati sunai, sunai lah, loba macam mana ni lah, sejati, tiaw tela bi ko ye pasai ko bema naut tiaw tu udah deh, hotiaw ka mui rau ma mui deh bu, kot ni ayat tobi bo. Lam lam laula mati jare lutu teniya cu udara. Kullo notai saye. Cenoro kamiya cau cenoro dira mau uba mapiora. Madaor sab mandoai kullo. Loba cire lua maula. Ludai loba cire loba macine nenai la. Loba macine nenai la. Menenai ule cira be loba. Maula. Aduh, payat dia lalu, payat dia lalu yang lalu ini ngali, loba dah macam itu sila, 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 siapa tu? Jangan payah nang kau loba ni kau pada, sini ngui kau ngapa ini utah orang payah macam itu? Lain tak apa lain? Mieji awak naik bandar ngapa sih? Caw turel turel lain tak orang. Payah tak yang payah nanti lo tara lah tu ya jen lo tara lah. Lu di doka naik jen le jen amui pawai job lagi. Kami ajaan zara mal lain tara be ajaan zara malu ne kami lain matara le ajaan zara no. Kami lain matara hal le ajaan zara be. Doka ne patah deh hasubabi le job lagi. Sebab-sebab sedemnya api coplay. Tapi lihat siang lihat yang bermain lain tapi. Kau yobe ya, tapi lihat siang lihat. Kerana di ni United gadis dori turun itu aji. Gadis dori yoyo bi amai tau masih. Kau orang le kau masih orang amai tau. TV tele usah le sah sen pi tu abi TV a cikau yang sah pelai lu, kulo no tai sah. Di ne jansa pado luar loba ni lola, ko loba ne ko pan ni jara amiaji. Eh, zai tak kuat zai yau makau, zai yau makau no tu apa yang biar? Apa yang zai aku dalam yau makau mu, babiol le tu biar dia. Hey, alu le bali low te. Luji nala, zayam kau je nala. Tazul luda ga sedenane la loba nela. Tazau cenopio me, lune ini rauma sedenachi lala loba chi lala. Ko loba ne ko, loka ima lua loba ne no. Loba mesi de tu si de la, mesi bu, ko si ko sama hingu kain tayu hoba hingu lanci de de. Kerja mian kemilah ro, jazro cimuan naro, mian lawan pun bi cimuan.
ခဏနေမျက်စိပိတ်ချီးမွမ်းပြီးတော့ဒီတရားဝတ်သားခြေဆောင်ခြင်းပါတော့ခရိယံလောကရင့်ကျက်လာတော့ချီးမွမ်းတတ်လာပြီမျက်စိတွေဖွင့်လက်တွေအုပ်ပြီးတော့ဟာလာခဏခဏခြေဆောင်ခြင်းပါဘူးဆိုတော့ကျွန်တော်ပြောချင်တာကလောကမှာလူရယ်လို့ဖြစ်လာရင်ဘယ်လောက်ပဲလိုအပ်တာတွေရရပြည့်စုံလား ပြေဆုံးလားလူဘဝဆိုတာဘာဖြစ်လဲမပြေဆုံးပါဘူးမပြေဆုံးပါဘူးဟုတ်လားမဟုတ်လားဒီလိုနဲ့ပဲလူဟာအသက်ရှင်နေရင်နဲ့မမျော်လင့်နဲ့နေ့တနေ့မှာလောကကြီးရပါဖြစ်လဲထွက်ခွာသွားမှာဒီလိုပဲလေလူကမမျော်လင့်နဲ့နေ့တနေ့မှာသင်မယ်လို့မထင်ဘူးမထင်ပဲသေးတာပုံများပါတယ် ထင်မယ်လို့ထင်တာခက်ရှာရှာဒီနောက်မထင်ဘူးတဲ့အဲ့ထင်တော့မထင်ဘူးတဲ့လူလဲသူ့အလက်လဲအဲ့လိုပဲထင်တော့မထင်ဘူးသူလဲမထင်ဘူးပဲနာကိမှာသေသွားတာထင်လို့လားလုံးဝမထင်ဘူးနာကိကတော့တခါတည်းဝင်ချလာတာမဟုတ်လားရေလိုက်နဲ့ဘာနဲ့တခါတည်းလေသင်မယ်တော့မထင်ဘူးသွားရောညီကိုမောင်နှမမထင်စရာတွေမထင်စရာတွေ အခုကဘာနဲ့ဝင်လေးရင်မြန်နေပြက်ကြမဟုတ်လားလေးရင်မြန်နေတက်သွားတော့ဟာတော့ဟိုဟိုင်းတို့ဖိုင်းတို့အမျိုးမျိုးပေါ့ဟုတ်တယ်မလားတချို့ကလည်းဟိုင်းတချို့ကဟိုင်းဟိုင်းခင်ဗျားတို့လည်းတော်တော်တော့အင်္ဂလိပ်လိုတက်လောက်ပြီခုနတချင်းနေရအင်္ဂလိပ်လိုကြီးပဲဆိုတာဦးကျွန်တော်ထင်ပါတယ်တတွေ့တော်တော်တော့ကုန်ပြီရှေ့ရလူတွေလည်းလက်ကိုက်ပေါ်နဲ့တုတ်ဖို့သာစဉ်းစား အနောက်ကတတွေကိုနောက်စီးရောက်ကိုတတွေသူ့နောက်စီးရောက်တသက်လုံးပြောခဲ့တာဗမာစကားစားတာငါပြီပြောတော့ yes no နဲ့ကျွန်တော်ထင်ပါတယ်တော်တော်တော့ကျွမ်းတဲ့ပုံပါပဲအတန်ကြီးတဲ့တချို့ကကိုမအောင်မပြောတတ်ဘူးအကွေးလေးနဲ့တဲ့အဲ ဆရာလေယံမြန်ကြီးစီးသွားတော့လေဟိုင်ဟိုင်ဘောခမလာကျုံတော့လေယံနဘဘလောက်ဘယ်နှမိနစ်ကြာမယ်အတီးကြဟိုဘက်ကလည်းချက်တိုင်းချက်ပြီးစောက်ဘယ်လေယံမြန်ကဟိုဘက်မှမရောက်တာလမ်းခုလက်မှာနှစ်ချင်းခံသွားပင်လေတဲမှာဘသူထင်လဲဒီလေယံမြန်ကြီးပင်လေတဲထိုက်ထိုးသွားမယ်လို့ထင်ပါဘူး မထင်ပါဘူးဒါပေမဲ့ပင်လေတဲ့ပြုတ်ကြသွားတယ်သွားရောသူတို့ထင်သလားအဲ့ဒီနေ့ကငါသင်မဲ့နေ့မထင်ဘူးဗမာပြည်သားများတယောက်မှမပါလို့တော်ပါသေးရဲ့တော်သေးတယ်ဗမာပြည်သားများပါရင်တခါတည်းပြောလိုက်မယ်ရောကြီးမရဘူးအေရှာဘာလို့လဲသိလားအေရှာကဗမာပြည်သားကိုအသက်အာမခံမပေးဘူး ကျွန်တော်လက်မှတ်ဝယ်ဘူးတဲ့အေရှာလက်မှတ်နေပေသွားမလဲငါအဲ့ဒီသွားမယ်အဲ့ဒါနဲ့လက်မှတ်ဘလောက်အေးဟုတ်ပြီပေးမယ်အသက်အမကန်ယူမလားဘလောက်လဲ6ကြက်ကျော်အေးပေးမှာပေါ့မတော်တဆသေသွားမိသားစုများကြီးရမှာဒါနဲ့သူဘယ်နိုင်ငံလဲမြန်မာလို့လဲရိုက်လိုက်ကောမြန်မာပြည်သားများအသက်အမကန်မပေးပါဘူးအေးပေါ့မပေးလဲနေပေါ့ တန်တဲ့အဲ့ဒီခကြီးမှာတော့လေယံမြန်ဘာမှမဖြစ်လို့ဖြစ်ရင်တော့သာသမီတွေယောကြီးမရဘူးကျင်းတော့အဲ့တော့ဘာပဲပြောပြောပါလောကကြီးမှာလူကမထင်မမှတ်တဲ့အချိန်မှာပဲဘဝတစ်ပါးပြောင်းနေနော်လူဘဝကြီးကခမရဆွန့်ခွာသွားဖို့ခမရအတွက်တိတ်ခတ်တယ်မထင်နဲ့တိတ်လွယ်တယ်လောကကြီးမှာလူတွေသေးတာလွယ်လွယ်ကူကူပဲ ဟုတ်လားမဟုတ်လားအာသိမြန်နေမျက်စိနဲ့တော့မမြင်ရတဲ့ပိုးလေးဝင်သွားတာဘယ်ကနေဝင်မန်းကိုမသိပါဘူးသေသွားတယ်ဆရာဝင်တဲ့အသက်တန်ကုတာပဲသူတင်ခဲ့တဲ့ပညာရဲ့နဲ့ငါတို့ရဲ့ပိုက်ဆံနဲ့ပေါင်းပြီးကုထလိုက်တာတော်သေးတယ်အခေါင်းဘိုးပဲကြံလို့အခေါင်းဘိုးမကြံလဲကြောသူရှိပါတယ်ဟုတ်လား
Seno piyoji naga luti yau loka ga toto abu makabuno toi luera ngate ngale tema shire lu piyolo miya bule kamiya lemiya sido ara kote kule te shimala tu bebe kwele kuzira moho imadan chuanji mbare sure pailo imadan kaune lemiya sido ara ari lemiya ga lema shi bama lulu miya. Lemishi miyabu, lemishi de ni ayo tu piyau cha ayo. Ada bama bida de yau ne tu duba chana tange jine tuwe biro lemian sibure. Lemian de lemishi tu shi le tu lu miyahu, nau le sa lu miyah. Leo ako bi tu arahu. Lemishi ro tu cha ayo. Tu alu miyahu le tu cha ayo. Tane chano piyo re ha papsi le mati bu lemian ka. Au cha la re. Tange jine akada ma le. Tu ba piyo le tu fri yai dan ni ma re. ตุ๊ละตุติตะโลตุเปียวดาบ่เนาะอมันก็เลมชิโลไม่ตั้วไปจ่าตูก็แลตะตะลงฟรีย้ายฟูดาโหกุ๊งซิมมาอะห่าเดฟรีย้ายดานี่มาเดอีกว่าเลยเมียนก็แลซีตดๆฉุยตาดาไปโลจนบ่เมมะเหมี่ยวเล่นบ่าวโลกะยะหลูดิบ่าเพิ่นแลตีนี่เดมบ่ฮู้ล่ะ tuh lu untuk gue bayar lama mati tidak apa yang bi mau lah cawu nete oh buaya diame cima buaya belu belu uyu me belu dapat uyai me mau lah cua dibaca lah hubaca lah dahle macua meyah deh deh cua le dibenah hubah matubu buaya uyu le macam iu me ara amio amio oh tu senja dahara buaya uyu me ni matangge mabe tidak ayo. Ane amiang ngure kata miye niti mementi nga sosore a dapung sai ma cutin buet dapung yai pare tuha adu ba ma dube buet dapung ni cei cenale no dale pietena loka ma luno mate mate cei ma loka jiga toko adora ukamiate atangere lure to abi le kamiata nge jini na uta coba to abi kamiara hotel wa hololo di lolo le. Kulo no tai zai uba ma biora manda de ma biona ibu ma ula chono pigere la nenge ga be mcha de bule miri ga piano lembia ga lebo ma tauna ilau kara o ngamni kain todo cha de lu kanzare chitu ne zaga biyo ya tauna ikana le ta chole sinza ni ba chitu mishi be ne anga kanzara. Tetapi opo ini le angakan zara. Tapi lebo mana? Aku ngaji pelebe. Tahu naik zara amale benar bawa orang piang mule mendiu. Nau ma Hongkong yau ma Fengse jiro. Oh mau naik apa kat tuara amale apa ane dulu. Ayine miatu da piyo. No? Malu ibu loka ima. Kanali kanali di luloga bale kanakana aku kamya atta ji la ra ma pyan le ji ko bwa ye nau ko pyan ji ayai lo be tai myan ne mne pyan ga awei lo sin sa lo ya be me pyan le ji ko bwa ye pi ga de se ne ga ayai lo be no ayan myan ne ko ta nge jin ne zak khne twe lai ji nge nge ya ta nge jin ko ko rai nge nge rong wa bwa yauk twa de lo be. Ngalai temi re ne nilai zari ne tapi me ngaruni yau ngengeruwa limian lo tain kezakira memila. Terus yule tuira ne ara wu ayin salan sara. Aku ro tuara omusi ro. Ta ngengeruwa hap yang teri yajin teri lua lua. Kero memioli ne ne teni ma di ma miya vula. Buddha bada bibi Krishna bibi ba Hindu bibi ba Muslim bibi bada zong bibi. Tak cuma bata songsi deh le, apa ya songsi kuda, piom ni nih. Mak yang kau matu deh, jauh lemah boi dia. Apa ya mialai dah tu senyali, asal me, oh, cuma mire ule mialai dah apa ya, ah nak boh me apa ya tu ni yang lu dah diri. Apa ya marau tua ni, masih beroma masih outa, ni yang lu si diri, cino. Suruh tercua badazu, tercua bama makukuera. Dalam tempat Yusi diri, bama makukuera, mimi kuda kukuera.
ကိုကိုကိုရှိခိုးတာပေါ့သူကသူပဲသူကသူပဲခိစားမရှိပါဘူးကြိုက်တယ်လို့နေဓမ္မကျွန်တော်ပြောမယ်ဘလို့နေနေခမရနဲ့ကျွန်တော်မကြခင်ဒီကနေဒီကိုရောက်မယ်မဟုတ်လားတချို့က 30 90 မပြောနိုင်ဘူးเนาะခမရလဲသေးကြတာတခုပြောလိုက်မယ်တပြေးပြေးဘာဖြစ်လဲတပြေးပြေးနီးလာပြီဘေးကလူပြောလိုက်နီးပြီအေးအဲ့ဒါမမအောင်เนาะအဲ့ဒါမမဘူးအိမ်အောင်ပြုတ်ဖို့အသေးမသေးချဘူးဒါသေးချတယ် အဲ့ဒီမှာလူ၃ယောက်မင်္ဂလာ၃ဘွဲ့မသေးကြနာရီ၃ဘွဲ့သေးကြတယ်ကျွန်တော်ကဟိန္ဒူလေအရင်ကဗုဒ္ဓဘာသာအခုခရစ်တော်ကိုယုံသွားတာခရစ်ယာန်ဘာသာတွေပြောင်းသွားတာမဟုတ်ဘူးဘာသာပြောင်းတာစိတ်မဝင်စားဘူးခရစ်တော်ကိုယုံသွားတာဒါမဲ့သာသနာလုပ်တဲ့လူတွေကဘာသာပြောင်းတာလုပ်ကြဘူးအိုးသူတို့ကတော့ဘာသာပြောင်းဖို့အရေးပဲသိလားခရစ်ယာန်တွေကလေ Hei, ni kau mali balai. Hmm, tua holo dilo. Ni cim kan peza, meji ome kau maliu. Ni ngane kue nai la. Abe kue nai mle. Tazo ni cim kan me. Cava la yere ma, kana be, yare. Prang, guang. Bidavi, bidavi. Eri lo bada piau ne lego sine kane seni de jata dana lo ni de. Tine kare yane le sine kane amale sayone faune me pia dire. Tase don tu don. Santo lowa sai mwenzau. Bada biang sai mwenzau. Tage kredo yombo me yombo da yi jire. Chono ro tong kua kose ta kune ma yi shu yo. Chono yone. Anya boda bada. Papelo yonga dale pio pia. ถ้ายึดจริงเดคริสเตียนบาตาหมอบุเนาะคริสต์โอยุ่งนะคริสเตียนบาตาอดิก็ไม่จ๋าบาเพลุเลยคริสเตียนบาตาริงะเย้มาเน่ดาหมอบุหมายหมายหมายถ้าจําโลคริสเตียนเนี่ยโหเอาที่พระยาศิกโลยะเดเนาะเตียฮ้อเสียริแหละเน่บูออกมา ญาติชื่อเด้อบาตาจนดาไม่เปียวคริสต์โตกูบ้าจ่องยုံบ่รู้ตะเลซะเราจนเปียวๆตะบัดจิตะเปียเปียหนีบีล่ะหนีบีหนีอินลางาอินลาไม่เปียวดอกเมยินเนาะสินบัวกองนี่อิญบ่ลูกเดียวอะโลไปผีล่ะอะโลจนเอาผีเองเนี่ยไปตรุอิญลิดตัวเลย တချို့တွေအဲ့ဒီကလို့နေသိရင်ဘယ်သွားမလဲမေးလိုက်ဖွတ်လွဲပါစေခရိယံမေးလိုက်ယေရှုနာမနဲ့ဖြတ်ဖြတ်ထလိုက်တာကိုယ်ပတ်တိဖြတ်တာသူခမရယေရှုနာမနဲ့ဖြတ်ရင်လဲသိမှာပဲဖွတ်လွဲပါစေဆိုလဲတဲ့တဲ့ရောက်လာမယ်မသိခြင်းလို့မရဘူးလေဖယ်ရမလဲ ตอนนั้นไฮนดูတွေများတော့ဒီလိုရှိไฮนดูတွေကတော့ဆာရွက်တည့်ရောက်ရှိအော်ဆက်ကူနဲ့ဆိုရတယ်ဆက်ကူဆက်အဲ့ဒီပေါ်ဆက်ကူဆိုရတယ်အဲရတယ်ရတယ်ဆက်ဖြတ်လို့ရတယ်ရတယ်เนาะအော်ဆာရွက်ကနှမျိုးစရာကြီးအစ်စ်ကဲကဲไฮนดูတွေများတော့ဒီလိုရှိကျွန်တော်ไฮนดูလေကျွန်တော်အဖေကတော့အိမ်မှာနာရေးစာရောက်လာရင်နာရေးဖိတ်စာရောက်လာရင် นายีสุติเดมล่ะตึ่มมะหล่าอูลิเมงคลาซองซูโอตอกๆเปี่ยวๆติเดมล่ะพ่นไล่ตาเนี่ยมวยตาเอ้าคุกิเมียรออตันน้องปาไล่ติเดมุล่ะพ่นไล่ตาเนี่ยโอ้อตันลีดิบาดิปาเดลิฮอดเนาะพ่นไล่ตาเนี่ยอตันถั่วล่ะนายีไผ่ซอรอมวยฉอกพัดเสียมุจิตาเนี่ยติเดดานายีอะล่ะซอไฮนูเรียบาเลุเลยซอดิอซอนเลียวลิเนเนลิเพียะ ကျွန်တော်အဖေဆိုလေနည်းနည်းပြဲတယ်နည်းနည်းလေးပြဲလိုက်ပြီးမှဖတ်ဒါကျွန်တော်ကမေးရော
อภิโลผิดผิดโลผิดละเลยโกไอ้งานายีไอ้ผิดมาซุโลอภิเอ้ปี้จาวลีใบสะลงผิดไปไล่บะล่ะเอริเนเนลีผิดเดอภิเลยตีตัวบิ ခမရအဲ့ဒါဖြဲယုံနဲ့ခမရအိနာရေးမဖြစ်ဘူးလားညီကောင်မောင်နှမစဉ်းစားကြပါလူကလည်းကိုကိုကိုမလှဲ့စားကြနဲ့ကိုကိုကိုမလှဲ့စားနဲ့ဖြဲတော့လဲတေးတာပါပဲမဖြဲလဲတေးတာပါပဲလူဟာလောကကြီးမှာမွေးလာကြတဲ့ကတည့်ရဲ့ဘာဖြစ်မလဲတေးမှာပဲတထဲလဲ ပါသာဆုံးစင်ရသားလဲတေးမှာပဲမဟုတ်လားတေးမှာကြောက်လို့ဆရာဝင်ဖြစ်အောင်လို့တေးမှာပဲစေယုံနဲ့ဝေးလို့စေယုံဝင်နေနေပါတေးမှာပဲစေယုံဝင်နေနေလဲတေးတာပဲမဟုတ်လားအဲ့တော့အဲ့လိုတရက်သေးတယ်ဆိုတဲ့အဟာဘယ်သူမှလွန်ဆန်လို့မရကဲနီးပြီတပြည့်ပြည့် တချို့ကမွေးနေ့လောက်ကြတာပေါ့နော်အဲအသက်30ပြည့်အာမွေးနေ့ပေါ့ဟာပီဘတ်ဒေးဘာညာကိမ့်မုတ်တွေပါလေလီမဟုတ်လားဖျောင်းတိုင်မဟုတ်သွားကျိုးတော့တတွေးပါဝင်သွားကိမ့်မုတ်အဲ့ဒါအားလုံးတေးတေးလီပီပြန်ကျွေးဆူတောင်းလိုက်ရတာပြောအဲ့တတွေးကြတဲ့နေရာငါ50တက်မရောက်ပါစေနဲ့သူကမုတ်တလိုက်တာကဟမ်ကိမ့်မုတ်ပေါ့တတွေးကြလီလီပီကိုပြန်ကျွေးဆူတောင်းတယ်အဲ့တတွေးကြတဲ့အကွက်လီက50တက်မရောက်ပါစေနဲ
ตั้งแต่ตั้งแต่ปีมวยนี่เลิกได้จนเราเท่ากันเนี่ยดามเอพี่เอเจนเนี่ยมวยนี่เลิกได้เลิกได้ตัดดีอะบ่บัดดีเลิกได้ดัดดีเลยนี่บีแต่เนี่ยแต่จีดัวเราเต็มหมดเลยแต่เนี่ยมันนี่ดัวอุล่ะนี่ดัวเรื่องเลยฮู้ลำบากอุล่ะแต่จะชุดตัวนี้กูมองหน้ามาแต่พี่นี่ละแกเตเรสุดเลยได้ไปอะบ้าเลย ลุยลุยเลยเดี๋ยวมาเตเรสุราลีลุยเอ๋เธอเดี๋ยวมาบาชิเลยบาชิเลยวิญญ์อะไรวิญญ์ลุยเรียบาบีเลยทอดตัวให้ลุยมาก่อนเลยตาเบลีเตเรสุราจีจีเจเจมุบเอาที่เดี๋ยวมาวิญญ์ชิเลยเลยแต่ยาวบีบีกะลาบีบีคริสเตียนบีบีบูดาบาดาบีบีบุกเรบีบี บุคคลเลี้ยงชีวิตเราบูดาบาดาเนี่ยคริสเตียนมิงลาสเอาที่เบิกอะไรที่อุ้งเสียเขาเบิกอะไรพงศ์นี่บ่มิงลาสเอาเนาะมวยเด็กเลี้ยบาลเล่บุคคลเนี่ยจีเมื่อเขาเลี้ยงอะไรที่เด็กบุคคลเนี่ยเฮ้ยสิ่งที่ยากตัวเด้อพัลลุตอเล่งารัวกาบยาเด้กาบยาเนี่ยงกงเนี่ย อะไรเวียขวัญยาบีกาบยาลูกผมสินสันเนี่ยแล้วสินสันเมนอลูเดมาวิญญ์ชีเดอะไรวิญญ์ลูเดก็ทวดตัวเองลูบากอลเลยตาเวลีที่วิญญ์ทวดตัวเตระเวชาวเดลตีอาลูชีเดอะก้าวเมตามเมจีไลวิญญ์ไม่ใช่เตระเวลีใครนุนุลีเวชีดีเลยนุนุลีเลตระเว คุณอาเป็นสกับอยู่บีบยันตัวร้านยาจับยันตัวยาวพี่ร้าตัวบีคุณอาเป็นบีบยันตัวร้านยาจับยันตัวยาวอืมวุ้นยังไม่ใช่ยาจับยันตัวลุ่มยาวตีร้าเวอะไรวุ้นยังทัดตัวบีเลยจังเกล้าบ้าก็เลยยกขันดาบีบยันบีบอะไรจังเกล้าบ้าเลยยกขันอะจังยึดตัวยกกันเลยแต่เจ้าพี่สาวละติชาพะ ที่ชาพัจจิมันจะนอนในเมืองสันตุอะไรโอเคอยู่บ่เนาะจะนอนมีบารีอาบูดาบาดาสูบูดาบาดาลุยเย่เก๋สันตุดีบ่ว่าดบาดุกูพยายามตัวบีพิบายุสันตุยจะยึดตัวยกเล็กเบ็ดเงี้ยงูบ่ฮัลโหลขณะนี้เบ็ดเงี้ยงูตัวเงี้ยงูน่ะไม่เบลูเทนิโอเมเยเวดเงี้ยงูปุ๊บสามีพิบายุแต่จะนั่นเราเนาะ
santo puma la santo ye chen yide yukalala. Kebyo? Chen yide? Santo pulu miyaro paisa ti chapa. Ara luria babi ole santo laipo ome. Bega pulu yamle po jiji ni watakar lido. Pena pulu ya. Paisa ti chapa ji. Santo di bawa dabado kupiang doa bi pipa yu. Tua lido abi. Hola, santo i jian yi do yuk lagu. Dada boda badari su trujide. Krishani. Santo di yeshu krenai. Epiyo doa bi pipa yu. Kariyani ya alo yeshu na eida ve. Pijama au ma piantui no merdana. Karena ni dudia cai ma piame, tiaho siari ngaye ma miai ve. Luria tenawo no kriyani ya kau ke yaum. Cenwa le iya boda bada siro, kriyani ya tu, tua kau ke ne, kau ke yaum me le. Aku lu alu biora ve, kau ke yaum me. Aturua kau ke yaum, tiaho siari suri bari yaho ma, alu tena. Koko dan kredo yo bicanza pamao, kriyani le ngaye ma miai ve. Atiung siari le audi si dia awma. Miai we atiung siari le no nebu kana ni piam e jambai. Hala, ah alu ma siari alu home ma tingaru tiung siari kola bare. Tajo le ko tiung siari ma jina dana ado we. Tijale na dau kana ni to da ba ma mi ma mo u. Yang kau na be ba kau le jiore. Jira be ba do me. Aro kriya ni jaro le krito na ipyo bi pipa yu. Hala. Chan yede yokle zabana si zingu. Kriya ni nyan yindu po sao mi pipa do jau. Chan ye yire. Ta. Tira la chan ye la. Ta ba le. Chan ye mada mada da chan ye. Chan ye do. Ma ula. Aduh dikaisa karo cuno roti saya puji amlo swimyore tu cishim swimyore ne asem apa yang atendo horu lumu ye atendo rasir no yakwal sir tuha tu shime dah kami ada di tuah mapune mapune tercua mati gen cuitin pule tercua mati gen tapabri balak tu adire. Micina mati yau sih deh, cuma micina lah. Mati ingin ni ada dapat apa di luar gara malu. Tapi cina bapak lau so ngati. Siasan tu dia home, maji gara. Macca, tapi maji, tapi maji kain ni deh. Tidak ada dapat apa di luar gara. Anak tu ini sahaja time terjuara. Lu dia uga papi. Tiada mungkin jika malu ada tercinta nombor laser ti, nampi muasu memisu ya aw. Tiada net. Tiada mungkin jika malu ada siasan tu tiaho peba jizya shock. Metubeh lalu tuara tababri piradi, tu jira sayun nebe tujula yara. Cedoni ko mana mak? Kami ane cendol eh, ane ne amia di lanjau pini dah no, pini dah. Raja ini dah yoga le. Kami aja itu lo simpi itu lo sih, channel lo asimpi itu lo sih lagi mac. Mau lah, asimpi le tidak mampir le pialai, asimpi le ogu mampir le mewjipu. Dababe, dababe, mau lah? Eh, daro simpi itu lo cinta ame, tapi ceno biar ame no, tu deh mah wujud sila. Tapi asal tu deh mah wujud sila, lo uam sih, wujud apa biar le? Hari wujud tu ame lah, ni kau cew nalan sih,
อสินเนี่ยอายชื่อเดดับแม่จนนิกงชุบเปียวไล่นิกงชุบเป็นละลั้นแลตะลั้นกาบาเลงะเยนอกตะลั้นกาเอ้ทุกข์ฉันตาบงก้องเกไนงานโลเปียวยินแลยะเดทุกข์ฉันตาบงโลเปียวยินแลยะเดจีนอดีวิญญ์ตัวแม่แล้วเป็นละลั้นแล ငရဲဆိုတာတကယ်ရှိလားတကယ်ရှိလားတိကြလားတကယ်ပြောနိုင်လားငရဲရှိတယ်လို့တကယ်ပြောနိုင်လားကျွန်တော်မေးမယ်လေတကယ်ပြောနိုင်လားငရဲရှိတယ်လို့တကယ်ပြောနိုင်လားအရင်မေးဟာတချို့ပြောဆရာဆန်းတို့တဲ့သင်စရာရှိတယ်အရင်မမေးနဲ့စားထားတာတော့ဘယ်နာရောက်ပါမသိဘူး ငရဲတကယ်ရှိတယ်လူကြီးတွေပြောလေတေးဘာဖြစ်လဲငရဲကြီးမယ်ပြန်မပြောနဲ့ငရဲကြီးမယ်သူလဲရောက်ဖို့တာမဟုတ်ဘာဖြစ်လဲညာဖြစ်ပြန်ပြောငရဲဟုတ်ဇောက်ထိုးသွားမယ်သူပြန်ပြောလို့ဇောက်ပါထိုးခိုင်းပြလိုက် သူ့အဖွာသူ့ဇောက်ထိုးခိုင်းတဲ့ကိစ္စသူများကိုပြန်တိုက်ပြန်တဲ့နဲ့သူများအဖွာကိုပြန်ပြဒီကောင်းလေးငါတင်တရွာလုံးလက်အုပ်ငရဲအိုးဂျိုကတ်ငရဲခမရအိုးဖြစ်သွားတယ်သူနဲ့တွေ့တော့ဘာပဲပြောပြောငရဲဆိုတာတကယ်ရှိလားရှိတယ်ရှိတယ်လူတွေပါဇက်ကတည်းလို့ပဲပြောတာနော်ရောက်ဘူးတာလဲတွေ့ဘူးတာလဲ ဒါမဲ့ဗဇက်စကားဒါမဲ့အဲ့ဒီဗဇက်ကပြောလိုက်တဲ့ဟာတွေလေတကယ်ရှိပြီးမှဒီဝိညာဉ်တွေကတတိပေးပြီးပြောနေတာဥမာပြောမယ်ဟိုတုန်းကလူကြီးတွေကဘာပြောလဲဆိုတော့လကဘာပေါ်မှာမင်္ဂလာဆောင်မယ်အမေငါးပေမခုန်နိုင်နဲ့လူကဘာလဲလကဘာပေါ်မှာတဲ့သူငါးပေမခုန်နိုင်ဘူးဒါမဲ့စကားပြောလိုက်ရင်လကဘာ အခုသူပြောတဲ့အတိုင်းအခုလက်ကပါပေါ်လူတွေရောက်နေပြီလားသူပြောတော့ရောက်လားမရောက်ဘူးနော်ဒါပေမဲ့သူရဲ့အတိတဲမှာဖရာအတိထဲ့ထားတယ်တရက်လူတွေလက်ကပါပေါ်ရောက်ကြည့်နော်ဘာပြောသလားလက်ဖြောက်တင်းမီးပွင့်သွားမယ်အမေဖျောင်းတိုင်နဲ့ဒက်ရေနံစီမီးခွက်အောက်ကနေစကားပြောနေလက်ဖြောက်တင်းမီးပွင့်မယ်ဖျောင်းတိုင်ထုံးပြီးလက်ဖြောက်တင်းကြီးမီးသေးတာ သူကြမှာလေစွာလိုက်တာပြောမနေနဲ့ငါ့ကိုဘာတင်လဲတဲ့လက်ဖြောက်တီးမီးပွင့်သွားမှာပြောတာဟေးအဲ့စကားမှန်ပါမလားအခုမှန်သွားပြီမှန်သွားပြီတရုတ်ပြည်သွားတော့ဟဲ့ငါတို့ဘာတဲရမလဲဆရာတဲ့မှာဟိုတယ်နဲ့နေရာယူထားတဲ့ဆရာအတွက်ဟဲ့နေဟိုတယ်လည်းမှောင်မဲနေတာပဲတက်သွားလက်ဖြောက်တီးလိုက်မီးပွင့်သွားမယ်ဟာဟုတ်လား လက်မပါတယ်လို့ဘယ်လိုလုပ်မလဲသူ့မေးလိုက်တယ်နေဟိုတယ်လက်မပါတယ်လို့ဘယ်လိုလုပ်ခြေထောက်ဆောင်လိုက်တယ်ခြေထောက်ကမပါရင်អော်လိုက်တယ်ဒါနဲ့တကယ်တက်သွားအပေါ်လဲရောက်ကအသာလေးသွားမောင်းတိလိုက်ဟာမီးပွင့်သွားဟာဟုတ်တယ်နော်အော်ဘီချီ မိပြန်မိတ်သွားရခပ်ပြတ်ဒီအော့ပြန်ဖွဲ့သွားရနောက်မှသိတာသူကစင်စာတက်ထားတာအတန်မြည်ရင်မီးလင်းတယ်သူအတန်ဘာတန်ပြပြအတန်မြည်ရင်မီးလင်းတယ်ဒါမတော်တဆကွာအိပ်ပြော်သွားရင်မီးပိတ်ဖို့မိတ်သွားရင်သူကသူမီးပိတ်သွားရဒါမဲ့တညလုံးဟောက်တဲ့လူနဲ့ဆိုတော့မသိဘူး အဲ့တော့ဟောက်တဲ့လူနဲ့သွားအိမ်မိရင်တော့မပြောတတ်ဘူးဟောက်တန်ရောလိုက်ပိတ်လိုက်ဟောက်လိုက်မလင်းလိုက်တတိလိုပဲပါဇက်ကပြောလိုက်တာလေလက်ဖြောက်တင်းမီးပွင့်သွားမှာဟာတကယ်ပွင့်နေပြီလားပါဇက်ကဒီလိုပဲပြောတာနော်
piore hari ya yang piore lo tengara mau bu tu ye winyen nema payaga ati te dare ai pila meha piore ni da pila meha piore ni da ji pila meha piore ni da dini bazaga piore tai pila bi la pila bi pila bi aro dini ceno nale si jine ngaye sura le piore ni la take shi la shi la Shire ngaye shi ke eri winyin to ame le bane lan le ngaye ne dukha chanda bo ke eri na lan ko taniya twa lai chachin twa me winyin thwat da ne chachin twa me ke ma twa ke ne ne sin sa yao ko ko lak khan tha de ba da ne sin sa yao age ye tin ha buddha ba da phit khe do buddha ba da ne sin sa အကယ်ယသင်ဟာခရိယံဖြစ်ခဲ့တော့ခရိယံနဲ့စဉ်းစားအကယ်ယသင်ဟာမွတ်စလင်ဖြစ်ခဲ့တော့မွတ်စလင်ဘာသာနဲ့စဉ်းစားအကယ်ယသင်ဟာဟိန္ဒူဖြစ်ခဲ့တော့ဟိန္ဒူဘာသာနဲ့စဉ်းစားဘာသာဆုံးဖြစ်ခဲ့တော့ဘာသာဆုံးစဉ်းစားဘာဘာသာမှမဖြစ်ခဲ့ရင်လဲဘာဘာသာမှမဟုတ်တဲ့လူရဲ့အသိနဲ့စဉ်းစားစဉ်းစားကြည့်နော်ကျွန်တော်တို့ရဲ့ဝိညာဉ်တရားထွက်မလားထွက်မလား ထပ်ပြီးရင်နှလန်းရှိလားငရေကလွတ်ဖို့ဆိုပြီးတော့မှဘာသာတွေတွန့်တင်တယ်ဘာသာတွန့်တင်ချက်ဘာသာအေးတွန့်တင်ချက်တွေကိုကြည့်အောင်ဘာသာတွေအများကြီးပဲဗမာပြည်မှာဆိုလေးဘာသာပေါ့ဆိုပါစို့များတော့အဖြစ်ခုသူများနိုင်ငံမှာတော့အဲ့ထက်များသွားပြီသူများနိုင်ငံတော့အမေရိကဆိုခရစ်စလမ်နှောင်းရှိ ခရိယံလည်းမဟုတ်မွတ်စလင်လည်းမဟုတ်ခရစ်စလမ်ခရိယံကျန်တချို့လက်ခံတယ်ကိုယ်တိုင်ကျန်တချို့လက်ခံတယ်အဲ့နှစ်ခုတဝက်တဝက်စီလက်ခံပြီးမှသူတို့ကိုသူတို့ခရစ်စလမ်လို့ခေါ်တယ်ကျင်းနော်ရှိတယ်အဲ့တော့ဒီမှာစဉ်းစားမယ်ဘာသာတွေရဲ့တွင်တင်ချက်ကြိုက်တဲ့ဘာသာလေးလားဘယ်ဘာသာမဆိုငရေရှိလားရှိလားရှိတယ်နော် ငရေရှိတယ်ဗုဒ္ဓဘာသာမှာရှိလားခရစ်ယာန်မှာရှိလားဟိန္ဒူမှာရှိလားရှိတယ်ငရေငရေကလွတ်ဖို့ဘယ်ဘာသာမဆိုတူတာပြောမယ်တူတယ်တူတာကိုပြောမယ်နော်ဘယ်ဘာသာမဆိုဓမ္မကြီးကိုလုတ်ကိုခါကိုကကိုလုတ်ရတယ်ကြိုက်တဲ့ဘာသာလေးလား ကိုဟာကိုလုံးငရေကလွတ်ဖို့လှုပ်ပေးလားကိုဟာကိုလှုပ်ရလားကဲမြန်မြန်ပြောငရေကလွတ်ဖို့လှုပ်ပေးတာလားကိုဟာကိုလှုပ်ရတာလားကိုဟာကိုလုံးကိုဟာကိုကြိုးစားကိုဟာကိုကြည့်ကိုဟာကိုပြုမှု ใจแต่บาตาเลล่ะอาลงก็โกเวโกหะโกลุเฮาล่ะมะอูล่ะเอ้ดอตาไม่ถั่วเนี่ยตูเมียไม่ถั่วเนี่ยล่ะงาไม่ถั่วเนี่ยล่ะแกเปียวโกหะโกดอตาไม่ถั่วเนี่ยกั่วโกจิแกกั่วโกเมอะกูฉิ่มมาตีนตะเกจิ่นไหนล่ะ เมมิกั่วกูเมงาจิ่นน่ะอะหมายไม่จิ่นเนี่ยตะคุนะคุจิ่นจิ่นอ่ะมุตาไม่เปียวเนี่ยเบบาตาไม่สุปาล่ะปาล่ะบาเลมุตาแกมุตาไม่เปียวเนี่ยมุตาไม่เปียวเนี่ยหอบปิล่ะมะเหล็งเนี่ยเบบาตาไม่สุปาเลยเนาะแกอะคุตะมาชื่อเรื่องหลูนี่มะเหล็งแม้ณีไหนล่ะ နေနိုင်လားမလိမ်နဲ့ရမလားရမလားမလိမ်ပဲနေနိုင်နေလို့ရှိလားရှိလားကိုကိုအကြောင်းပဲကိုပြောတော့ဘေးအကြောင်းမပြောနဲ့ကိုကကိုလိမ်လားမလိမ်ပဲနေနိုင်လားဈေးတယ်မြားဈေးတယ်ဈေးတယ်နေနိုင်လားမလိမ်ပဲရောက်မှအရင်တိုင်းပဲပေးလိုက်ရောက်မှလဲခေါ်တယ်အရင်နဲ့
ยูบูเดยาวมาอะชงคันไปไล่มั้ยอะเย็นเนี่ยไม่ไหวบาเลอะชงคันไปยองไล่มั้ยอะชงคันแล้วไม่ไหวหัวเลยตูเลยนี่ไรอะชงคันยองน่ะซวยจูอ่ะជីជីล่ะดิซี้เตยอ่ะนี่ไรอะชงคันยองน่ะตูซวยจูជីล่ะมะไล่อูล่ะ เล่นเน่ห้าวล่ะมะล่ะเอ้ยเล่นเน่เนาะโลกมาไม่เล่นเนี่ยหลูเตียวมาเตียฮ้อเสียเมียไม่เล่นล่ะไม่เล่นล่ะเล่นน่ะบ่ဒီဘက်ကဝတ်သားဟင်းเนี่ยธรรมินสาဖိုက်တယ်ဒီဘက်က ချင်းမောင်ကျော်နဲ့ငါธรรมินสาဖိုက်တယ်ဘယ်ဘက်သွားမလဲချင်းမောင်ကျော်ကအရင်လာဖိုက်တာဝတ်သားဟင်းကနောက်မှဖိုက်တာဝတ်သားဟင်းကဒီမှာလဲလာလဲဖိုက်ကချင်းမောင်ကျော်ကိုပြောလိုက်တယ်ဟဲ့တိုက်သွားလို့နေရနောက်ကြသွားတယ်တကယ်ဆိုချင်းမောင်ကျော်အရင်ဖိုက်တာဘယ်ဘက်ပါသွားလဲဝတ်သားဘက်ပါသွား တကယ်ဆိုဟိုအရင်ဖိတ်တာနော်တရကြတော့ဆရာတယောက်ကတရားဟုတ်ပွဲတစ်ခုမှာစိန်ခေါ်တယ်မင်းတို့မလိုင်းနဲ့တော့မလိုင်းပါဘူးတဲ့လုံးဝမလိုင်းနဲ့မလိုင်းဘူးတဲ့အတင်းသားတွေကဒါဆိုနင်တို့မိမတွေပါလာတဲ့ဆိုတော့အတော်ပဲမင်းတို့ပြောမယ်မိမကိုမကြောက်တဲ့လူဒီဘက်လာတဲ့ဟာဒုက္ခရောက်ဆောက်ကြတယ်လေ မိမကိုမကြောက်တဲ့လူဒီဘက်လားသူတို့မိမကိုကြည့်တော့မိမကလည်းလုတ်ပြတည်တယ်မလားပလာရလို့ပဲမလိုင်းနဲ့တော့မလိုင်းနဲ့တော့အာလုံးလေမိမကိုကြောက်တဲ့ဘက်မှာပဲသွားဆရာဟောတဲ့အားလုံးပဲဆရာလည်းသူ့မိမကိုကြည့် ตุ้ยไล่ไปไปตัวมะไล่บุมะไล่ตะหยอกไปหูเป็ดลาดิตะหยอกอ้าลงอ่ะตู้กงอยู่ดิอ้าโอ้ดิกัวตู้ไม้มากูไรสิตู้ဒီဘက်มาမတ်တက်ရက်ရဲတာอ้าโอ้อ้าลงอ่ะตู้เสียတင်มิสิมางาတို့တင်นั้นตัดเมเนี่ยเนี่ยเบี้ยเนี่ยไอ้ตัดติเลยยะแลตู้ไมค์ไปไล่อินเทอร์วิว မိဘတတိနဲ့အဲ့ဒီဘက်မှာရက်တယ်ငါမိမကဒီဘက်မှာရက်ခိုင်းလို့ဒီမှာစီဝဲလောက်နေပါတယ်ဆိုတာတော့မှကတ်လိန်သွားသေးတယ်ညီကိုမောင်နှမမလိန်နဲ့လူရှိသလားမလိန်ပဲနေနိုင်လား နေနိုင်ပါဘူးလောကမှာလူကမလိန်တဲ့သူမရှိဘူးဟုတ်လားမဟုတ်လားဒါဆိုကိုလှုပ်တဲ့အတိုင်းကိုရမှာလေဒါဆိုကိုကိုကိုမေတင်ငရေကလှုပ်ဖို့စူးစမ်းကြိုက်တဲ့ဘာသာပြောကိုကကိုလှုပ်ရတယ်လှုပ်နိုင်လားအများကြီးမလှုပ်ခိုင်းဘူးတစ်ခုပဲစတာအခုမလိန်နဲ့ရလားမလိန်မဲနေနိုင်လားနေနိုင်ဘူး လောကမှာလူတိုင်းလိန်နေသူ့အသက်မသက်နဲ့နေနိုင်လားသူ့အသက်တော့မသက်ဘူးချင်းရိုက်ဘတ်တန်လေးနဲ့ချင်းနေလေချင်းနေတပြန်းပြန်းပဲသူပြောပါတယ်စောစောစီစီတွေကလေကြည့်ရှောင်းကြည့်ရှောင်း ဟိုကကြည့်ဆောင်နေသူတီးချောနေနိုင်လားသူတက်မတက်ပါဘူးလက်ညိုးလေးရလေ90ကောင်တကောင်ချီမဲလေးစေးဖြစ်တယ်ဟောတော်ပြီးတော့ဖြန်းကိုကြွကြွအိနေမလာတော့ခေါင်းကခါလို့လေရှင်းရှင်းလှုပ်ပေးစမ်းပါတယ်ပြောချင်တာတက်ချင်အသေးတက်လို့ပြောတာ သူ့တက်မတက်နဲ့ပြောတာပဲနေနိုင်လားနေနိုင်လား
Kau ada mata babu, tapi lanyoli ne, ngasih lagu. Taya cara lu taya, tu mata bu, tu nyajui dah besar. Hari ni apa tu malah lama cuy. Kenan ni leh tu, ya sahaja nabe, ay kenan ni tu lah. Mipok zalaim, kau tak ingat? Tama zakashi deh. Cai mesya, ngai pisu mesya dau no. Luang ngai yang le, luang mesya dau. Aijah yang tidak malah, amali ngai pisu. Anak kau dia kok? Tumpuin sain tuai yo ya lah. Cai mesya, kulo no tai saya. Tengai dah mau sudaun pi dah. Kriya mian sudaun dulu. Adi lo, lu sura no cai mesya bu. Tak ke cai cino, senyap canda mesir lo, hodam mula. Tiba kat tadiya amli yang canda be me. Hubaga senyap da kai ni dia tamayadiu di bagan. Kue salu le mayar ni amu tu tamayadiu le. Achen cai malu ebu, cino cai mayau. Pemapi zamnya nainga jayau yang putih. Pelau pe nainga zaman ini le, pemapi alare ngapi le. Nak hantai kau nono, hubel. Hobe asal tu ing macam curah di belakang. Anak yang ada tuan lebi hari ayuh cik. Anak yang ada nol, orang nak sampai lah yang. Pelau naingan zaman ini, kau mau ni mampi bungapi. Tidak, makan zabur aja bi, tapi mami dia tema tu aku kopi kopi dali. Adi lo, tergelar luar cai pisu roli. Jangan sesara ti lah. Aik kenal bedu malah lapan bita bi mipau bila macuai uli. Arah netu balau tu tu tuata lain le tu ada. Tami api pieto. Mata penel le salu amaya. Cui melu le masih. Pelu te biro mipau bisa malah masih. Arah aik kenal lari lang uli. Piemian le kapalai. Kenal makaiu pimpiannya kau, kenal lampai doar, pimpian botol lah, pimpian ini ni jodoh cibi aku cha, kenal ini ni jodoh botol ni no piuca, ni jodoh botol ni piuca, ho aw matu mimui dah, ni hanya balok kau cha do. Tu lana makai ule, pimbiaya niya ber tu lada. Tu mana makai kai bi mire mana cara? Ramai pak bidap itu ayo. Papi lu kuat ku kau cara do. Niu betul mire kau sir tak kai le. Setoni ku mau nama. Lokai malua. Tiang kau bime. Ait tiang time. Long si pasi aku long kami aje naik lah, kebio, aje naik lah, aje naik. Malay ini, oh, mayau. Malay logo, mayar luar, luar ni. Toda matuan ni anjay dah, tu apoji mian tak pownau nade, tu amesin oni. Cuma beri toda thay naik, apoiya beri thay naik ni re, ngata cibi re. Jangan biar eri apoyo ni ne jangan ro muka uma. Macai na ibu abah lamanya ne atas cile doa si. Macai na ne mino lunge lomu ngaruh atas cibi. Jangan biar macai na ibu. Jangan macai na ibu tuat macai na ne jangan ro niau niyo. Ni ne niyo tu setu la. Ngamui ne ngatala ubesi. Setu la ratu thorom. Atu mian, ke apo aku bayar tua le doa, aku doa macam mana?
Alau pion no jam lah de toma bore. Kaya doda li, thay nai lah. Thay nai bu. Bada dia biar de doda matau. Doda matuan ne. Tama thay lah. Thay nai bu. Doda hu thay no nau sung atan tuat de. Tongga shibi no. Lega su ngak sum su ne. Maula. Aro loka jima luga. Caite bada lela segalong telong nene nikong chome along kuwa ku long ma ku yame ke long nai la ke de ma shire lude long nai la chin nai la chin nai bu saita mano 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 so da sait di sait ka lele saita kaung wa me di sait ka yame la saita kaung la ko sait ko ko ti ma bo Tumyari alau sambuwe aung biku jato aung belu nile. Turu aung mabo ngalu le turu nine so aung nabe. Kocha lube aung dalulu, balu lube aung dalulu. Lua seika le. Hodamala, seita kaula. Pakaumu no lurai nga seipaude. Cuna tangai jendi aushi. Jawab yang lama tu ira alung kan. Tuaine tu ikan. Alagan ikan. Taya jara tu come out ko tui de tui ro tu kan thalai go kan le kan bi yo tu thai cha plai go tu chadau na do de come out ko kan na ne ro mana lau ba hu come out au ma au khe thau tha de au khe thau na ko kan mi da come out au tha ro be ti sait tak kaung ne no taw ma long ne pyan ta kha le twa bi ro au khe ko pyan thau come out ne pyan au Eri biya konya zaima pian tanchi. Tua ya onso mutua de wure tulu paute pian sauna. Teyaula kame tena makau. Ai teyau makau noli tuturu si makau. Nau teyaula shang tua si makau. Nau teyaula ro kambalai ro tulu bero kara tancha. Pian mere. Loka ma lule. Chino. Saya belo le, kau lah. Luria saya kau lah. Makau bu, loka mah luar saya kau makau. Padu mesu ba, mau lah. Hansau lah. Tegasu hansau awal le, tapi tiada biar si dah mebo. Dama hansau dah le luria, mau lah. Lain kasih le yang kau mah. Lain kasih zilong le. Sepiari tak turun, meli. Nauka benyau tak, siapa benyau tak? Akunti tuali. Luda mama mira benyau tu madhare. Tua siu tu dah lari. Layau tak deh, layau tak deh. Pasan layau. Mabie macam orang. Nauka no mayau piar lari. Nauka benyau tak leh tu cida deh. Konyau, kena ni si madai tu nau lari. Konyau oma. Kandame kagali kandame. Yo ini sepiari dan paular. Sampai ya lupu lalu dini mana? Acau yang mabie macam orang. Tapi secara kad zilong ni, betul ipau lagi lembi. Siang kau lain kata dia mola, amal cenyi ni lah. Cerau tau tepat tau wendo alai, tak golau tua tu pada orang. Pakau mana muda itu macam bule, suka ni. Kau awak si macam orang anak mah? Kau buat pian semua be Eropi pian luar, dunia ni tu sembia. Terlalu cedek kau sepiya korah, wadah apa yang kalu yari? Tu kacir eh boleh? Ha, cenye ni cina ayah kalau puro nak kau awak mana? Atas cuma apa aku mana syarat ada? Nenek ni ni ayam shubi rob, tak kau lawan cai terlupi, atas shuara lupi rob. Ha, lutiau betul lamb tu, ipau terlay, tersilong nang. Ha, hutiau kau le dogan, ditiau kau le dogan. Ha, sesuara wo luriya mula, papi de nyapi de piyo, pehinsa biro hukah. Tua, hau doh, hobi kan dia juga le.
มณีနိုင်မှတ်တိုင်မှာဆင်းပြီးကိုကိစ္စရှင်းပါလားဟိုကောင်လဲဟောဒီဘက်ကတယောက်ကလဲဘသူလက်ချက်လဲဘယ်ဥဟာပောက်တာလဲလူတွေလဲဥဟာပောက်တာဖြစ်အားလုံးကဒေါကံပြီးကိုတယောက်တည်းဒေါမကံတော့ကိုပဲလဲလားမဟုတ်ရင်ကိုကပဲပောက်တယ်လို့ Santo di deciro lema piedo di gaune begaun lecha mamadi ngabele peyam le ngale dro shia tong yau lau ka ngau ten dam pe laibi era bale tala mien se ya lo kon a mien ne ten dam ta laibi o alu hawa rau kole hau dora balo hari rong takhare o kubai taksi ngasi balal ออบไล่ดะตรุเนี่ยไม่ตูอองเลยสะกะลงว่าชาดีออบไล่มาเวอาลุเนี่ยญิณน่ะตะชาเป็ดเปลี่ยนดาสอยินเนาะดีหลูฤดอไม่ผิดไหนสะปยาก็เลยไอ้น่ะปะสันลาไม่ตองเยบูบาลุอะดีมาเปตนาตัดนี่ดาสะปยาอูบาหอกเป็ดดาบาเนี่ยยอกจันนี่บาดิลาไม่เปียวเนี่ยดีมาเปตนาตัดนี่ดา สเปียดีปยัตนาบลูရှင်းมะแลตูอ่ะแลสิ้นซาจิเลยสเปียไล่เดเลยสร้าบาปัญญาตัดมะแลเบลุบ้วยยะมะแลมอล่ะตูผีရှင်းน่ะต่อไล่ดานอกกูลาพี่รอบาเปียวเลยสร้าอะคุณน่ะไอ้บောက်เดเตี่ยวกากะไม่ปะยะเสียพูดเดโอ้ไม่มาบาเลเดเนี่ยยารันไปท่าดาเดอามีตัวยอ อะไรนี่อารมณ์ตีตัวยอหึเบอูอ่ะปောက်ตาเลยเปลาะได้ไม่มาอะคูรอต่วยพี่เบอูอ่ะปောက်เลยสร้าชะโกชะกันเนี่ยปัสสันเอาเปลี่ยนอันน่ะไม่อยู่หรอกไลฟ์ปောက်หมัดไตมาซึ้งฉะตัวละลกะจีมาลูสร้าหันส่องหมู่ฤทธิ์ไม่รู้ล่ะหันไม่ส่องเนี่ยหลูชื่อล่ะหลูไล่บ่าเลิกล่ะแล หันซองเนี่ยขะมยหันไม่ส่งมั้ยเนลงมาไม่ย่ะอารมณ์หันซองเนี่ยไม่รู้ล่ะแกหันซองน่ะก้าวล่ะบ่ก้าวมูอะคูเบอูอ่ะปောက်แล้วปอร่อปูซูซินซาสดโลกะจีมามุตาไม่ชิวล่ะไม่เหลิมมูล่ะโลภะไม่ชิวล่ะหันไม่ส่งมูล่ะโธดะไม่ถั่วมูล่ะขะมยโดด่าเรามาย้ายไม่สิบปูตะหลอกปยัตนาเนี่ยอะผีถั่วนี่ล่ะ สิ้นซาจิถ้าสุขะมะเตียวขะมะโดตะเกไล่ล่ะไล่ล่ะจิ่นไหนล่ะจูซาไหนล่ะจูซาไหนมุเลยถ้าสุเปมาลั้นซ้องมุเลยจิ่นมายะเมซุเปมาลั้นซ้องมุเลยเปมาลั้นซ้องมุเลยโกไล่สากูตีบ่เยจี้เดชิดตอญีกูมองตะมาลุ่นไหนล่ะมะลุ่นไหนบูบาลุ่นแล โกมะไม่จู้ซ้าနိုင်นาโกมะไม่ลุ่นနိုင်นาဟုတ်လားမဟုတ်လားအဲ့တော့ကိုဟာကိုမလုံနိုင်တဲ့အတွက်ဘာမှလမ်းဆုံးမလဲအဲ့တော့ဘာမှစကားရှိတယ်ကြာတနာရင်နွားချမ်းသာတယ်ဖယားတနာရင်တော့လူချမ်းသာလိမ့်မယ်ဖယားတနာမှာပဲကျွန်တော်တို့ချမ်းသာမှာနော်တရားကတော့ရှင်းရှင်းပြောမယ်တနာလားကျင့်ခိုင်းလား เนี่ยเปลี่ยนเปล่าแม้ตะยาก็ตนาลาจิ่นไคล่ะตะยาก็ไคเนี่ยพยาก็ตนาเด้ไม่ตู่ผู้พยาก็တော့ကျွန်တော်တို့ကိုตนาเด้ตนาတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ကိုကယ်ဖို့ဆိုယေရှုကိုလောကကိုလွတ်လိုက်ဘာသူကြွလာလဲယေရှုလောကကြွလာကျွန်တော် เยชูฮาลงวะคริยันမဟုတ်ဘူးကျွန်တော်အပြတ်ပြောတယ်တမန်ကျမ်းစာထဲမှာယေရှုဟာလုံးဝခရိယံမဟုတ်ဘူးသေချာဖတ်ကြည့်ကျွန်တော်ခရိယံနေနဲ့လဲခဏခဏညှင်းခုံရတယ်ယေရှုကိုခရိယံတွေကခရိယံလို့ယူစတယ်ဗုဒ္ဓဘာသာတွေကလည်းယေရှုဆိုရင်ခရိယံလို့ယူစတယ်ကျွန်တော်ပြောမယ်ယေရှုဟာခရိယံ လုံးဝမဟုတ်ဘူးကျွန်တော်10ခါကြော်ဖတ်ပြီးပြီဒီမှာကျမ်းစာယေရှုခရစ်ယံမဟုတ်
sa song jono phat di ke yesu so de name adaibe shi de yesu so de name ye adaibe ga apin ma ke chumi du chino yesu name ye adaibe ga apin ma ke chumi du apin shi de lu la ke da taya so ra ke la khai la pyan pyo me chai de ba da taya pyo Christian bahasa dia pio pio, Buddha bahasa dia pio pio, Caite bahasa dia pio, bahasa dia ada ika lugu kedala kain dala, kedala cing kain la, cing ada cusa ada, hula, cing ada, Malayne era kuat kuci, Toda matone era kuat kuci, hula. Loba macin ni era kuat kucing, cingar. Tapi cingar rumah macin ni na. Yoyo tata bay wakhan ni cingar macin ni na. Macin ni bu, macin ni bermalam somle. Sisa cili koma melau ni. Tapi Yesu garo apikan ni lakera, apisile lu lakera. Tadi koko gumete apisila. Sila, mana ya o? Tani ya o? Dini o? Nau ni o? Sim la siu la apie si de le apie si de kaya kan ma siu la apie kaya kan ne si da bo mo la kaya kan ne apie si de ko kaya le lou mi de le sin sa ji wa si kan ba sa ka ho ma ma u la ma mi de le ba sa ne le pyo mi da be so mi da be ho de mo la ma te de lu ma ta lo kho Luar le, kalau mati bau caca mama he mata le berwal lah le. Pasaga le no, pasi kami ya bu, mau la, niara caya rara uma apie si, mamiara sayi neluaro piom nene. Kenaku lajure karo apa yajin. Luar luar sayga, mau bula, amale kilo melo jibiara ame jizaza kabio jendiri. ไตใส่คว่นล่นเนาะไส้นํ้าลงอ่ะหลูเนี่ยไม่ลวยวูหลูเนี่ยไส้ก็ไม่ลวยวูหุล่ะเอ้ยอะรอกูก็ลงมาไม่ลงไหนน่ะอะรออปิชิเนี่ยจนเราก็เก่แม้ดูเนี่ยหยกชื่อยินยวยเนี่ยหยกชื่อยินยวยเตียวแท้ชื่อยินเนาะยวยเสียไม่ใช่บุ อ้าวเยชูก็တော့แก่ผู้ล่ะเฮ้เยชูเด้ตะเกศิบุโลล่ะไอ้เยชูเยชูซะตะเกศิแก่โลล่ะตะเกศิจ้ามล่ะเยชูศิไม่ศิลွယ်ๆเลยปะกระไรจีไล่คริสต์ตะกระเนี่ย2000 เยชูရှိတာပေါ်လာပေါ်တယ်လေเยชูရှိပြီဟုတ်ပြီအဲ့ဒီเยชูကသေသွားတယ်ပြန်ရှင်တယ်ကြားဘူးတယ်သေကြအောင်သူ့အလောင်းကိုလိုက်ရှာသူ့အလောင်းမရှိဘူးကဘာမှာဘာဖြစ်လို့လဲပြန်ရှင်သွားလို့သေတဲ့လူတိုင်းတယောက်မှပြန်မရှင်ခါတယ်ပြောလိုက် เตจีมิสุมันကိုတယောက်မှမအောင်အားလုံးအလောင်းရှိတယ်အလောင်းမတွေ့ရင်တောင်မှဒီအန်နေနဲ့ရှာရင်သူဘယ်မှာမသေးခဲ့တယ်ဆိုတဲ့ဇက်လန်းရှိဒါပေမဲ့သူပြန်မရှင်သေခြင်းမิสุမန်ကိုမအောင်မြင်ယေရှုခရစ်တော်သေတယ်တကြိုးတယ်သုံးရကြတော့ပြန်ရှင်တယ်သူရဲ့အလောင်းထားတဲ့နေရာသွားကြည့်မရှိတော့ယက်40သူကိုထင်ရှားပြတယ် အရှင်လက်လက်ကောင်းကင်ဘုံတက်သွားတယ်ဒီနေ့ယေရှုနဲ့ပတ်သက်ပြီးဘာတစ်ခုမှကိုခန္ဓာနဲ့ပတ်သက်ပြီးဘာတစ်ခုမှလောကမှာမရှိဘူးအဲ့ဒါကိုကဘာကပတ်စံအကုန်ခံပြီးယေရှုအလောင်းကိုလိုက်ရှာနေတယ်လုံးဝမရှိဘူးပတ်စံသာကုန်သွားတယ်ရှာတယ်လူတွေတယောက်ပြီးတယောက်ဒါပဲပြောတယ်မရှိဘူးတဲ့မရှိဘူးသူကပြန်ရှင်သွားပြီကြည့်ကျွန်တော်ပြီးခဲ့တဲ့မတ်လကအီဂျစ်ကိုရောက်ယေရှုသွားခဲ့တဲ့နေရ
ဒါပေမဲ့အဲ့ဒီယေရှုနဲ့ပတ်သက်ပြီးတော့အလောင်းရှာတဲ့သူတွေတယောက်ပြီးတယောက်နောက်ဆုံးဒါပဲပြောတယ်ယေရှုအလောင်းမရှိဘူးဘာဖြစ်လို့လဲပြန်ရှင်သွားပြီတေခြင်းမြေစုမှန်ကိုအောင်မြင်တယ်ဖရာဖြစ်တယ်အဲ့ဒီယေရှုခရစ်တော်ကောင်းကင်အောင်မြေကြီးပေါ်မှာတေခြင်းမြေစုမှန်ကိုအောင်မြင်တဲ့ဖရာနှစ်ပါးရှိကြိုက်တာ၍ဒါပေမဲ့တစ်ပါးပဲရှိတယ်သူဟာယေရှုဖြစ်တယ်အဲ့ဒီယေရှု လောကမှာအသက်ရှင်စဉ်သူနဲ့ပတ်သက်ရင်အချက်၃ချက်ရှိနံပါတ်၁ယေရှုနဲ့ပတ်သက်ရင်ယေရှုကတရားပြတယ်နံပါတ်၂ယေရှုဘာပြလဲနံပါတ်၁ယေရှုတကူပြတယ်မျက်စိကန်တဲ့လူမြင်တယ်နားပင်တဲ့လူကြားတယ်သိတဲ့လူရှင်ခိုင်းတယ်လောကမှာဘယ်ဘာသာမှမဆိုတရားပြတာရှိလားရှိတယ်အများကြီးပဲတရားပြတာ ဘေဘာသာမှာမဆိုတကူပြတာရှိလားရှိတယ်နည်းနည်းပါးပါးတရားပြတာများတယ်တကူပြတာနဲတယ်ယေရှုလည်းတရားပြတကူပြတယ်နံပါတ်၃သေခြင်းကိုအောင်တဲ့ယေရှုကသေခြင်းကိုအောင်တဲ့သေတယ်ပြည့်ရှင်တယ်အရှင်လက်လက်ကောင်းကင်တက်သွားတယ်သေခြင်းမြေစုမှန်ကိုအောင်မြင်တဲ့ဖရာဖြစ်တယ်ကောင်းကင်ရောက်မြေကြီးပေါ်မှာ တရားပြတဲ့လူများတယ်တကူပြတဲ့လူနဲတယ်ပြန်ပြောမယ်တရားပြတဲ့ပုဂ္ဂိုလ်များတယ်တကူပြတဲ့ပုဂ္ဂိုလ်နဲတယ်သေခြင်းမြေစုမှန်ကိုအောင်မြင်တာယေရှုခရစ်တော်တပါးတယ်ပဲရှိတယ်ချက်တော်ညီကောင်မောင်တို့မှာခမရယုံရင်တပါးတယ်ပဲမယုံရင်တပါးတယ်ပဲယုံယုံမြို့ယုံယေရှုခရစ်တော် တပါတယ်ပဲသေခြင်းမှန်ကိုအောင်မြင်သွားတယ်အဲ့ဒီယေရှုသေခြင်းအောင်နာနဲ့ငါနဲ့ဘာဆိုင်တုံးပြောစရာရှိတယ်အဲ့ဒီယေရှုဟာကားလိုက်ပေါ်တက်တဲ့အခါမှာလက်နှစ်ဖက်မှာတန်ရိုက်ခြေထောက်ကိုတန်ရိုက်ခေါင်းမှာဆွေးတရဘူးဆောင်းတွေးတွေကြလာယေရှုရဲ့နှလုံးကိုလှန်နဲ့ထိုးတယ်တွေးနဲ့ရေထွက်လာတယ်ဒီလိုဝေဒနာနဲ့ယေရှုသေသွားတယ်ဟေရှာယခန်းကြီး၁မှာ ကျွန်တော်ရဲ့ကိုယ်ခန္ဓာအားလုံးဟာအပြစ်နဲ့ပြည့်တယ်လို့ပြောတယ်ကျွန်တော်တို့ကိုယ်ခန္ဓာတစ်ခုလုံးဘာနဲ့ပြည့်လဲလက်အကုသို့ရှိလားဒီလက်အကုသို့ရှိလားရှိတယ်လေသူများပစ္စည်းငားတယ်ပြန်မပေးခြင်းဇေးသွားဝယ်တော့ပတ်စံပိုအမ်းလိုက်တယ်ပြန်မပေးခြင်းပြန်ပေးရမလားမပေးရမလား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 ကိုကုတ္တကနဲ့ကိုပဲ မတော်တဆအဲ့ဒီလူကခရိယံဖြစ်နေရင်တခြင်းလေးဆိုပြီးပြန်တယ်ခံစားရစုကျေစုကောင်းကြီးမင်္ဂလာစီတော့အကုသို့မရှိဘူးလားခြေတော့အကုသို့နဲ့ကင်းလားဖျားမကြိုက်တဲ့နေရာမသွားဘူးလားသွားတယ်ဖျားမကြိုက်တဲ့နေရာသွားတယ်ဖနှက်အဆုံနဲ့လာတယ်အပြန်ကြဖနှက်စီးသွားတော့အကောင် တိတယ်ကိုဟာမဟုတ်ဘူးရှုပ်ပါတယ်ခွလုံးတော့တိုက်ဆိုင်လောကမှာလူကခြေထောက်ကလည်းဖျားတရားမကြိုက်တဲ့နေရာမရောက်ဘူးလားရောက်တယ်သူများရံပြစ်နေတယ်တွတ်ကြည့်မတော်စားကြောက်ခဲနဲ့ပေါက်ကိုမှန်နေဦးမရောက်ဘူးအတင်းဝင်ကြည့်တာရဲရလာပြောတယ်မဆိုင်နဲ့လူဖယ်တဲ့ဖယ်ခိုင်းတာရဲရဘာလို့လဲတဲ့ကိုရဆိုင်မှာသွားမိတယ်ဘသူရင်စရိုက်တာလဲ ဖျားတရားဆိုခြေထောက်ကမရောက်ဘူးရံပြစ်တဲ့နေရာဆိုရောက်သွားတယ်မိမိမိဆိုသူအရင်ရောက်တယ်မိလက်တတ်မှာမဟုတ်ဘူးလကခြေထောက်ကလည်းမဟုတ်တဲ့နေရာရောက်လားအကုသို့ခေါင်းအောင်မကောင်းတာမစင်စားဘူးလားခေါင်းထဲမှာလေမကောင်းတာရှိလားရှိတယ်စောင်းချုံပြီးအိတ်မကောင်းအမိုက်မဝင်အောင်တကားပိတ်လို့ရ မကောင်းတာမဝင်အောင်စောင်းချုံထားလို့မရဘူးမနက်ကကိစ္စပေါ်လာတယ်ရှင်းစိတ်ဆိုးတယ်ဘာဖြစ်တာလဲစောင်းနေရနေတောက်တစ်ခေါက်ခေါက်နဲ့မနက်ကကိစ္စပါနေဦးငါနေ့လျာပြောပြီးပြီပဲခေါင်းထဲကထုတ်လိုက်ထုတ်ပြီးပြီတယ်ပြန်ပေါ်လာတာမကောင်းတာရှိလားရှိတယ်နှလုံးထဲမှာအတ္တမာနမရှိဘူးလားဟန်ဆောင်မှု
ကျွားဝါမှုမကျွားဘူးလားလူဆိုတာကျွားတဲ့မျိုးကိုကသာနွားလဲပိုင်တာအိမ်ရှင်းလာရက်တဲ့ကာကြလက်ထောက်ပြီးစကားပြောတာကိုကလို့လို့ဘာလို့လို့တဲ့ကားပိုင်ရှင်ကျွန်တော်ကားပြတ်ယူသွားမယ်အဲ့ကျွန်မပြန်ဖယ်ပေးတာကိုအမျိုးကဘေးမှာမူပြီးလဲနေတာအဲ့ဒါအမျိုးလို့မိတ်မဆက်ဘူးခုနှစ်ဝန်းခွဲကနိုင်ငံသားမှာအဲ့ဒါကိုတော့မိတ်ဆက်တယ်အမျိုးတဲ့အခု ဂျပန်ရောက်နေတယ်ခုနှစ်ဝန်းခွဲအမျိုးအရင်ကြတော့မသိသလိုလဲအိမ်မှာအလုံးမရှိလို့ခိုင်းဖို့ခေါ်ထားတဲ့ကောင်လေးကြနေတာပဲလူဆိုတာမကြွားဘူးလားအထဲမှာအတ္တရှိလားမာနရှိလားရှိတယ်အတ္တမာနအပြည့်ရှိတယ်နော်ချစ်တော်ညီကိုမောင်တို့ပါဆိုအဲ့ဒီအပြည့်တရားလုံးအတွက်ယေရှုဟာလက်ဝါးကတိုင်မှာ တရားတကြမြားစွာနဲ့အသေးခံသွားတယ်ချစ်တော်ညီကိုမောင်တို့မှာယေရှုခရစ်တော်ဟာမိတ်ဆွေရဲ့ကျွန်တော်အပြစ်အားလုံးကိုလက်ဝါးကတိုင်မှာခံပြီးသွားပြီဘာကြောင့်ဒီလိုသေလဲခမည်းနဲ့ကျွန်တော်အပြစ်ကိုယူပြီးသေတာယေရှုမှာအပြစ်မရှိဘူးဒါမှကျွန်တော်တို့အပြစ်ကြောင့်ယေရှုဟာအသေးခံသွားတာအသွေးသွန်းပြီးမှကျွန်တော်တို့အပြစ်ရှိသမျှကိုဆေးကြောတယ် တကြိုချင်းကိုခံပြီးသုံးရမြောက်တဲ့နေ့မှာသင်ချင်းကရှင်ပြန်ထမြောက်တဲ့ဖရာဖြစ်တယ်ယေရှုခရစ်တော်ဖရာမိတ်ဆွေနဲ့ကျွန်တော်ပြစ်အားလုံးလက်ဝါးကတ်တိုင်မှာဆက်မာလာဆက်ပြီးပြီလားဆက်ပြီဆက်ပြီလားဆက်ပြီပြီအဲ့ဒီယေရှုကကျွန်တော်တို့အပြစ်ကိုဆက်တဲ့အခါမှာဘာသာခွဲလားကျွန်တော်မေးမယ်ဘာသာခွဲလားလူမျိုးခွဲလား အစင်တန်းခွဲလားမိတ်ဆွေအဲ့ဒီယေရှုကခရိယန်အပြစ်ကိုဆက်တာမဟုတ်ဘူးလူတိုင်းရဲ့အပြစ်ကိုဆက်တာခရိယန်ဗုဒ္ဓဘာသာမွတ်စလင်ဟိန္ဒူမခွဲဘူးအားလုံးအပြစ်ကိုဆက်သွားတာဒါမဲ့ဒီနေ့လူတွေကခွဲတယ်လူမျိုးခွဲတယ်ဘာသာအစင်တန်းယေရှုခွဲလားအားလုံးအပြစ်ကိုဆက်သွားတာယေရှုကမိတ်ဆွေနဲ့ကျွန်တော်ပြစ်အားလုံးယေရှုလောကတိုင်မှာယူသွားပြီလားယူသွားမှာလား ယူသွားပြီအော်ယေရှုငါအပြစ်တွေအားလုံးလက်ဝါးကတ်တိုင်မှာဆက်ပြီးပြီလို့သင်ယုံရင်ယုံနေသူအဲ့ဒီအပြစ်ကိုခံစရာမလိုဘူးငရဲကလွတ်တယ်အဲ့ဒီယေရှုခရစ်တော်ကမိတ်ဆွေနဲ့ကျွန်တော်အပြစ်တွေကိုခံပြီးပြီလွယ်လွယ်လေးပဲချက်တော်ညီကိုမောင်တို့မကျွန်တော်အခပေးစရာရှိတယ်အဲ့ဒီအခကိုတယောက်ကပေးလိုက်ရင်ကျွန်တော်ပေးစရာ ပေးစရာမလိုတော့ဘာလို့လဲပေးပြီးတဲ့လူရှိလို့ပေါ့ကျွန်တော်တို့အပြစ်ရှိတယ်ကြိုက်တဲ့ဘာသာနဲ့ပြောကျွန်တော်ကိုကြိုက်တဲ့ဘာသာနဲ့ပြောကျွန်တော်အပြစ်ရှိဘလောက်ကောင်းနေမလဲအပြစ်မလို့ဘူးမှဲ့တပေါက်မစွန်းတဲ့လူတယောက်မှမရှိဘူးလောကမှာဘလောက်ပဲတရားတွေအားထုတ်နေပါစေလူတိုင်းမှာမွေးကြဲကမှဲ့တပေါက်မစွန်းအောင်နေနိုင်တဲ့သူမရှိဘူးလူတိုင်းအပြစ်ရှိတယ်အပြစ်ကင်းတဲ့သူတယောက်မှ မရှိဘူးချက်တော်ကြီးကိုမောင်တို့မှဒါမဲ့အဲ့ဒီအပြစ်တွေတရက်ခံရမယ်ပြောလိုက်ပြီနော်အပြစ်တွေအားလုံးတရက်ခံရမယ်ဘာမှပေးဆက်ရမလဲငရဲမှာဒါမဲ့အဲ့ဒီအပြစ်တွေအားလုံးကိုတစုံတယောက်ကပေးပြီးပြီဆိုရင်တော့ကျွန်တော်ပေးဆရာမလိုတော့ဘူးလေအဲ့ဒီအပြစ်တွေကိုယေရှုကပေးပြီးသွားပြီအဲ့ဒီယေရှုကဘာသာမခွဲဘူးလူမျိုးမခွဲဘူးအစ်စ်တမ်းမခွဲဘူး ယေရှုခရစ်တော်ငါပြစ်တွေအားလုံးလက်ဝါးကတ်တိုင်မှာဆက်ပြီးပြီလို့သင်ယုံရင်ယုံတဲ့သူအဲ့ဒီငရဲသွားစရာမလိုဘူးသူခချမ်းသာဖို့ဝင်စားရတယ်ဒါကြောင့်ချက်တော်ညီကိုမောင်တို့မှယေရှုကမိတ်ဆွေပြစ်တွေကိုဆက်ပြီးပြီနော်အဲ့ဒါကိုခမည်းသီးဖို့တရင်ကောင်းမဲ့လာပြောတာအဲ့ဒါကိုလာပြောတာဟာအဲ့ဒီယေရှုဆက်ပြီးပြီဆိုတာဟုတ်ပါမလားမှန်လားမမှန်လားစမ်းကြည့်လို့ရတယ်စမ်းကြည့်လို့ရတယ်ကျွန်တ
ဖျားဟာအသက်ရှင်နေခေါ်ရင်ထူးတယ်တောင်းရင်ပေးတယ်မဆားတယ်ဖျားဖြစ်တယ်အဲ့ဒီဖျားကိုခမရတို့ဓမ္မရှိတဲ့ညီကိုမောင်တို့မများစမ်းကြည့်လို့ရတယ်ဘယ်ချိန်စမ်းလဲအမှုရောက်တဲ့ကာလငါ့ကိုပတ္ထနာပြုငါကယ်လွတ်မယ်တဲ့ဆာလငါးဆက်ဆန်းငါးမှာအေးဒုက္ခရောက်တဲ့ကစမ်းကြည့်ပေါ့ဒီဖျားဆိုတာတကယ်ရှိရလားတကယ်သေးကြရလားတကယ်အသက်ရှင်ရလားခေါ်ရင်တကယ်ထူးရလား
ခမရားဘုရားမှာမမျော်လင့်တဲ့နေ့တနေ့မှာပြဿနာတစ်စုံတစ်ခုပေါ်ခဲ့ရင်တခါတည်းပြောလိုက်မယ်ခမရားအားကိုးတဲ့ဘာသာဖျားရှိအဲ့ဒါကိုဆူတောင်းယေရှုမတောင်းနဲ့အားကိုးတဲ့မိဘရှင်ကိုမိဘကိုပြောယေရှုမပြောနဲ့ခမရားပြောစရာတွေအားကိုးစရာတွေအားလုံးကုန်သွားရင်မရှိတော့ဘူးပြဿနာလည်းမပြေလည်ဘူးဆိုရင်အဲ့ဒါအားလုံးခဏချထားလိုက်တော့ ယေရှုခရစ်တော်ဖျားကျွန်တော်မှာဒီပြဿနာရှိတယ်ကျွန်မမှာဒီပြဿနာရှိတယ်ကဲပါလို့ပြောကြည့်ယေရှုလည်းပြောဟိုဟာလည်းပြောဒီဟာလည်းပြောနောက်ဆုံးကဲရင်ဘသူကဲမှမသိဖျားတွေအလုံးပေါင်းပြီးကဲသလားခမဲ့တော့ဒါကြောင့်ကျွန်တော်ရှင်းအောင်ပြောတယ်ကိုကိုကိုွယ်တဲ့ဘာသာရှိတယ်ဖျားရှင်ဆိုတော့ပြေလေသွားရင်ဝမ်းတာတယ်တကယ်လို့မပြေလေခဲ့ရင်မပြေလေခဲ့ရင် ယေရှုခရစ်တော်ဖျားကြံသေးတယ်စမ်းကြည့်ယောဘိမဆန်းနဲ့နော်ကျွန်တော်ပြောပြီးပြီယောဘိမဆန်းနဲ့ယေရှုကိုဖယ်ထားတခြားဟာကိုဆန်းမိဘတွေရှိရင်အားကိုးလိုက်မောင်နှမတွေရှိအားကိုးလိုက်ပတ်စံရှိအားကိုးလိုက်မရတဲ့အစုံသေးကြပြီဆိုရင်ယေရှုခရစ်တော်ဖျားကျွန်တော်မှာဒီပြဿနာကယ်မဲ့သူမရှိဘူးကျွန်မမှာကယ်မဲ့သူမရှိဘူး ကိုယ်တော့ကဲပါတခါလေးပြောလိုက်ကျွန်တော်တော့မယုံဘူးနော်လို့ကျွန်တော်အရင်ကဒီလိုပဲပြောတယ်ကျွန်တော်ဗုဒ္ဓဘာသာလေးထောက်ကိုကိုးစင်တဲ့တစ်ခုနှစ်မှာကျွန်တော်ဒီသတင်းကိုကြားပြီးတဲ့အခါမှာပြဿနာတစ်ခုဖြစ်တော့ကျွန်တော်ဆုတောင်းတယ်ကျွန်တော်ယောဘိမတောင်းဘူးမရတဲ့အဆုံးကြမှာယေရှုခရစ်တော်ဖျားကျွန်တော်ကိုကဲပါကျွန်တော်ဗုဒ္ဓဘာသာပါလို့ကျွန်တော်ခရစ်ယာန်မဟုတ်ပါဘူးလို့တခါလေးပြ
lu sanci tane an o de lut twa de haleluya be ai phaya ke de tane me me piao piao di lo be ni lai de na la law ma yong ba bu tai sai na la ma thai ba bu di lo ni yin ga ni ma ta kha pyan pi lo pyatana de khu pyan phit ai cha lo ta kha pyan sanci yesu khristo phaya di ta khaw le pyatana tat pya mi chin lo buddha ba da no Cino kriyan mau bu, cino keba, Yesua kriyan sudau mak kere payamu, belum so sudau ji adi payam mazare, kau yang ture payam jadi, bahada taku ye lainsing kain hare payam bu, lu dada ye payam jadi, kuga mati lu jadi, adi payam tinggo kunyi jini raja bi. เนี่ยงเยตั้วแม่อัปิตองก้าไล่มาอัตตเปปิสักแค่เนี่ยพะยาเจนน่ะบ่ลุไม่กุญญีมะเลยกุญญีมั้ยสั้นจิอ๋อที่พะยาโหสั้นจิโหลอภิยะยินอ๋อไอ้คริสต์โตหาง่อัปิติงเยตั้วแม่อัปิติเนี่ยตูสับปี้บิเว้สุดาบ่ဖြစ်เลยติ่งจုံไล่บ่ชုံไล่ตรีไปไล่มั้ย สั่นยินสั่นยินอภิยะยินเนี่ยเป็นนี่กงไม่ฉุบตัวสิเนี่ยตะคาสั่นไล่อภิยะไล่กงนี่เนาะจนเราตะชุบเลยนี่รู้พยากงเนี่ยได้งาไม่ยอมสุตองยะได้เนี่ยเราตะเข้าตินี่รู้พยาลีงาดุขะยุโรสุตองยะได้งาတို့พยาหมอนี่รู้พยาเลยหอดเด้เฮ้งายုံเนาะไม่ยုံเยเตอูได้อภวาตัดจีบีเตมาได้เนี่ยอภวาเลยนี่เปียวอ่ะแม้เอ้นี่งาอภวานี่อภวาหลูไม่ฟูได้ไม่ลွယ်ฟูไอ้ย่าหมองฉะมา ตะชั่วซ้ายซ้ายเนี่ยไปตีตัวไล่มั้ยเนาะอภิยะบีสวยเนาะยုံบายုံบาพญาหาขมยาซ้านน่ะกูอภิเป้ดุโลทับเปียวไล่มั้ยตะฉิ่งลงอสังขันลองอ๋อญ่เนี่ยพญาไม่หุบกูนาเลยสิจินะตะฉิ่งลงนคาชีบี 3 ก็อภิยะบีหมอล่ะนักขาต้องก็ตอบีเลยยုံบ่อะนี่พญาติ้งโกงเยก็บาเก็บบีลักขันบ่แต่แม้ตะชั่วซ้านน่ะโหไม่ปี้နိုင်ตะคาซ้านนักขาซ้านตอบีเลยซ้านตักขึ้นไปเลยสุดาบะมาโลลွယ်อย่างเปล่าเมอมีโลขอเดตะบันลงก็อมีโลไม่เอาอมีสุดาเนเน่เว้ยยะตะคันตะคาเว้ยยะตะบันลงก็บ่โลมีโลยะมะเลยหมอล่ะอะล่ะ
Mandali ma tangai jen te yau ne jeno te nanta de. Pigere seshi ne lauka. Te nanta de te nan tame no jure a chum jue ule. Ada ne te nanta bira ne jeno tangai jen ne jeno a bura yong gongu jole. Jo bira ne hoba ma tomo tanshi. Jeno a rom jai u tomo. Tua ro jai. Ada jeno a tu nau laya. Tua tomo o miai be pani o nera mo bu. Tola sala. Now the side. Hubal thai le yao go bai wa da. Tin nan pian twa tat. Now ne pian la bi thamin sa bi. Eh pi le sa bi. Now the ne pian la bi. Zee de mi a chuan ne no. Zee de ma nyan wu. Menyamu tu ye experience tu cium nyabi dilo amiji be light tu ni lu terus dia nau te ye laro si dia cecen jengau mau ne dau tira asia plastik papua ne li cecen jengau mau ya ane si piang piang kain lai apa apa aku kubek kain hobe ma cintang utalai tengah jengah thomu kule thok lulu. Adi zid ya tu ye cemau ne cinta ini le lek segu dok ne sim banyak kami malay sim naya si bilam ini dale tapi bawa wajin waj muajin tu apa lo lalam ini lek lekabi tenam pian doai mandel zid erau ma kana kana mikuh mabibu atasnya ne paya zid te cian no. Cintan tak suatu apa? Payah menyambu, miji ba, apa yang ini kredit aku bapil le? Lakamba, lakamba, cedok ni kau mau nama? Tajau di ni jauh sila le, miba mian. Atas sini apa aku balu jilo ya le? Sanjilo, sanjilo ya le. Yoga sila sanji, siawen lamia ulai bi, sanji, adi payah tinggu mazam. Tengah ujap piam melabu la, ibu asin doala. Tadi menyarau gula, sanji, payah ke pi beli, payah ke tengok masalah. Tiap awak macuai de pi de la, macam si naino gula, sanji, hari payah tengok masalah. Papiya tanah sile, hari payah gua sanji lo yale. Kau yang tule payah, Christian payah mau bu, luda daya payah je de. Taja mulu, nyeji po ma, tayane batay madhaba, nakuba be. Kau lupa aku, cahite tiap yo, kau aku bapil le, lup, kau aku lup, lup macam ni, ada benda dia, kau lup macam, benda ni le, cahite benda ni lah, kau lup macam, di ni cenderung aku lup dah lah, kau roh lup birah lah, kau lup dah lah, kau roh lup birah lah, pasal ni lah, atas ni lah. Atene nuasakwa mala karai mala lope mala lope bibila kolo dala koro lo dala koro lope irago jesu tia lukot kolo dago bada tia lukot tia nakube kua kolo ma koya me badia le badia bada dia piam yo me kua kolo juza ma koya me badia. Era bada dia, tapi belau naik lah, belau naik pemalas saumle, pemalas, ngaji, koror lalu pira gosjong, pada ya le, tayo tiap ada mule, namu madame, koror tau bahkole, bada, tiya, kali ma Yesus dekhanaga koror dala, koror lalu pira la, koror. Lupirau bahkole, Yesus dia, tapi kalau kau sendat hame, bada dia ne, Yesus dia, nak khusi barai, cedoh ni ku mau nama bawa tetarai ma, di kene ceno cema, bada dia re mala, Yesus dia re mala, cai dahivi. Bada dia agar aku lama kuyame, kuagudir emlau naibu ngeye,
Dame Jesus dia garo koro lope mala lope bibi la. Nichin kan lo la Yeshu ke lo la. Phaya jawa ke la phaya ke la. Ye nichin ke la Yeshu ke la. Phaya jawa kaun la phaya kaun la. Ke mala ke bibi la. Ara go na le bo lo. Lu tiao ko ke la lu dai go ke la. Ara go nau tani yeraya chi de lo kho. Yeraya chi de so da lout da tiao khan twa da tiao le. Yeraya chi twa da. Apit shi da chano ro khan twa da. Apit shi da chano ro khan twa da. Khan bi bi la. Da so ngye twa sia lu de la. Bu lu ro bu. Da chang di ne yau la de mi ba mya ni ko maung ma mya. Along with Pierre King, get them be baby. Shochi Lakhane do dying a yega no party. Genobiome, Yeshu Noasakoma Luza Dikana Mala. Mala. Mimeno, Yeshu Noasakoma Luza Dikana Mala. Arau Jawamla. Pili? Jawamla. Arago Joying a yega lula. Pie lola melubu balo le noa sekwa ma tu lusa di kana mana bo jauh nele tamai noa sekwa ma cenderu pie padoala mepabau mau ngalau ne ngane kau lu amia ayu cuire mana jauh amla ada ujau ingi ya lola lola longwa melubu asal le so melubu Palu le mungalo ne ngane kong lu miayu cuira mane le dama ai ma cenero pi padoala mabau le yego zebie lokela yeshua yola ada u yau ingi ya lola melubu le yau amla mane le yau ama bo dama ai ma cenero pi pala mabau kamiane cenero pi para pemale pemapale Pasanela atanela samala sabibila tado ngayega lu au yonga me yauji jin ya be aphi pyat ko yonga ma le noa sakwe aphi pyat la kana myo mingala saung bwe la ka dai la be aphi pyat ka chinaro pyi ko yu twa da le di aphi pyat ka yu twa da da jaw ti ti cha cha shin yaung chinaro tabo paw bo lo de ခရီးယာမြာညီကိုမောင်နှမများလူတိုင်းရဲ့အပြစ်ကိုဆပ်လိုက်တာဟာမင်္ဂလာဆောင်ပွဲမှာမဟုတ်ဘူးနွားဆက်ခွက်မှာမဟုတ်ဘူးကားတိုင်းမှာဆက်တာမဟုတ်လားဒါကြောင့်ခမရနဲ့ကျွန်တော်ကိုကယ်တာကားတိုင်းမှာအပြစ်ကျွေးဆက်သွားတာဒီဟာကကယ်တာဒါကြောင့်ချက်တော်ညီကိုမောင်နှမကျွန်တော်ပြောမယ်အီမာနွေလဖခင်ကြောင့်ကယ်လားအီမာနွေလကယ်လားကယ်ပြော เยชูคริสต์อตินก็เกล่ะเยชูคริสต์ก็เกล่ะเยชูคริสต์พระเจ้าก็เกล่ะพระยาก็เกล่ะเกล่ะชื่อเหนียวน้าเลยบ่รู้เลยไตขารอยะเกล่ะเยชูเกล่ะฐานะจุกก็เกล่ะเยชูเกล่ะเยชูเกล่ะเยนิชิงก็เกล่ะเยชูก็เกล่ะเกล่ะเกมาละเกบิบิล่ะเกบิบิคริสต์อตินก็เกล่ะคริสต์ก็เกล่ะ ဒါကြောင့်ချစ်တော်ညီကိုမောင်နှမဂိုင်းကနမြာခမရကိုမလဲပြာမိပါစေနဲ့အသင်းတော်ရဲ့အရေးမကြီးဘူးလားအရေးကြီးတယ်သူ့နေရာနဲ့သူပဲကယ်တာကဘယ်အသင်းတော်မှမကယ်နိုင်ဘူးဘယ်လူမှမကယ်နိုင်ဘူးယေရှုတပါးပဲကယ်နိုင်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့ဘဝမှာချီးမြှောက်စရာယေရှုတပါးပဲရှိတယ်ထို့ယေရှုခရစ်တော်ကိုပဲချီးမြှောက်မယ်ဟာလေလုယာ ဒါကြောင့်ချစ်တော်ညီကိုမောင်နှမအဲ့ဒီယေရှုဟာကယ်တင်ပြီးပြီချစ်လို့ဗဇက်နဲ့ကယ်တာလားအသက်ပေးပြီးကယ်တာလားအသက်ပေးပြီးကယ်တာအဲ့ဒီယေရှုတရားပြလားတကောပြလားထပ်ပြောမယ်တရားပြလားတကောပြလားတရားပြတကောပြတာကကယ်နိုင်လားမကယ်နိုင်ဘူးယေရှုသေးခြင်းကိုအောင်လားအောင်လား Yesus tejingo auna ga kera la cino apie jue go salai da ga kera la apie jue go salai da ga kera tua tu tebi tua tu shin tua in bama mada na ibu cino ro tame ka da ibo ma yesua kamiane cino ngeye tua me apie de ta
ဖျားเจ้าတက်လို့လားယေရှုကယ်လို့လားဖျားเจ้าတက်တာသူ့ကောင်းကြီးတက်တဲ့အလူငယ်ထဲတယ်အဲ့ဒါကောင်းကြီးရမယ်တက်တဲ့နှစ်ချင်းခံလို့လားယေရှုကယ်လို့လားယေရှုကယ်လို့လားပွဲတော်စားလို့လားယေရှုကယ်လို့လားယေရှုကယ်လို့လားအလူငယ်ထဲလို့လားယေရှုကယ်လို့လားယေရှုကယ်လို့လား ဖျားเจ้าတက်တာသူ့ကောင်းကြီးတက်တဲ့အလူငယ်ထဲတယ်အဲ့ဒါကောင်းကြီးရမယ်တက်တဲ့နှစ်ချင်းခံတဲ့ကောင်းတဲ့အတိတ်ပဲတက်တဲ့ပွဲတော်စားတဲ့မှန်တဲ့အဲ့ဒီအတိတ်ပဲတက်တဲ့အားလုံးကအတိတ်ပဲတစ်ခုစီရှိတယ်မကောင်းတာတစ်ခုမှမရှိဘူးကောင်းတယ်တို့တော့အတိတ်ပဲကတက်တက်စီဖြစ်တယ်သူ့ဟာနဲ့သူအတိတ်ပဲကိုမှန်ကန်စွာရွေးချယ်တတ်ဖို့ဘာဖြစ်လဲအရေးကြီးတယ်ဟုတ်လားမဟုတ်လားကျွ
mala, bata igin di mala. Mata igin, kong ngayau mieji poma. Pedu gama, mata igin. Mata ibu beba dama. Beba dama mata igin mata ibu. Yesu Kristo ngapi ko sabi bilo yonelu. Yone cuy mati. ยงาสัตว์ตรงมาอติจะป่ะเยชูงารบิโกสัตว์ปี้ไปโลยงเนลูหาทาวระตะโกไดยาติหุตีเสจิงาอีอายาเมียกูตินโตอางาเยยล้วยไปไลอีมะเตกินซิเดฮาเลลูยาถ้าเจ้าดีเนตีเรลูโกอขอวอนัมโยชิเดตะจามัดดาตีตวาเรลูโกขอเรอขอวอนัมโยชิเดตะคูกะตวาเลดู มาราตะคูอ่ะบาเลตวานินดูตวานินดูโลบาโลขอเลอนาคก็งาโดไล่มะล่ะเหมี่ยวลิเจ่ชื่อเดลูโกตวานินดูโลขอเลอนาคก็งาโดไล่ล่ะมาคริสต์โตโกยုံเนี่ยเสียดิบิลาชื่อก็ตวานินอยู่จนบาเลถ้าเจ้าตุโกบาขอเลจนโกก็ยินเตตวานอยู่จนโกบาขอเล ตวานินดูตวานินดูอนาคก็ยုံเนี่ยลูกก็เปลี่ยนไล่ล่ะมาเตยินเบยောက်มั้ยมาไม่ติดไม่เปาะตับปูนานบัวมาบาผิดมั้ยไม่ติดบาปูเตยรอเตยรอมั้ยพระยาขอเรียกพ่นไปจ้ะตินเตยเบยตั้วมั้ยไม่ติดบาปูเฮ้ตะเนี่ยรอตั้วมาบ่ไม่เปาะตับปูเบยောက်โลเบยောက်มั้ยมาไม่ติดอะหลอลูกโกตวาเลดูโลขอ ตั้วบีตั้วบีตั้วบีไม่ได้ผู้ไปยောက်มั้ยงาแล้วไม่ได้ผู้ดุขะบาเว้ยนี่เนี่ยงาเปลี่ยนตัวไม่เปาะตับผู้เหมี่ยวลิเจเหมี่ยวลิเจไอ้หลอลูกบาขอเลยตั้วเค้ามาตั้วเลดูล่ะตั้วเนดูล่ะตั้วเลดูล่ะตั้วเนดูล่ะไปอ่ะหลูอติชาเมอะดาเยจีเดตั้วเนดูผิดบ่โหลเดหุล่ะบ่หุล่ะ ถ้าเจ้าฉิดตอญีโกมောင်น่ะมะณะลงตาเด้บ่ไอ้เยชูโกเล่มขันเตบุสอยดีเฉยมาเค้าเนี่ยเล่มขันบ่ผิดดิเฉยมาเค้าเนี่ยเล่มขันบ่ผิดดิอ๋อเยชูคริสต์ก็งาปิโกเสร็จปี้ๆงาทีนานิชิคันโลกะติญญะยะเดโลทีนิดาอะโลทีนิลุสิล่ะบ่สิล่ะอะโลทีนิลุบ่สิล่ะนิชิคันโลกะติญญะยะดาบ่ฮู้ ปวยรอซาโลเกติญญะยะราหมอบุเยชูอัตตะเนี่ยแลแก่โลเกติญญะยะราอ๋อเยชูงาปิโกสับปี้บิเบอะคุมางาตีเดไอ้คริสต์โตโกงาลักขันเมอะเยจีเดไอ้คริสต์โตโกงาลักขันเมคริสต์โตงาปิเตโกสับปี้บิอะคุมางาตีเดไอ้คริสต์โตโกงาอัตตะมาเนียปี้เมคริสต์โตงาโกเกเร ไอ้คริสต์โกงาลักขันเมซုံးဖြတ်ချက်ရှိတယ်ဒီနေ့ကျွန်တော်စိတ်ခေါ့ဘဝတက်တာမှာခမည်းရဲ့နောက်တမိနစ်တစ်စက္ကန့်ဘာဖြစ်မလဲသိလားတည်ဘူးနောက်နေ့ဘာဖြစ်သွားမလဲမသိဘူးဒီညဘသူတွေလောကကထွက်သွားမလဲမသိဘူးစက္ကန့်တိုင်းမှာလူတွေသေနေတယ်စက္ကန့်တိုင်းမှာလူတွေဟာတမလွန်ကိုသွားနေတယ် ဒီနေ့ခမည်းနဲ့ကျွန်တော်လဲအဲ့ဒီစက္ကန့်တန်တစ်ချက်ဟာခမည်းအတွက်ဖြစ်နိုင်တယ်တချို့စက္ကန့်တန်ဟာကျွန်တော်အတွက်ဖြစ်နိုင်တယ်
ခရစ်တော်ကိုလက်ခံထားပါခရစ်တော်ကိုလက်ခံထားပါအဲ့ခရစ်တော်ဟာဗဇက်နဲ့ကဲတာမဟုတ်ဘူးတရားနဲ့ကဲတာမဟုတ်ဘူးအသက်နဲ့လဲပြီးကဲခဲ့တဲ့ဖယားဖြစ်တယ်တလောက်ကြီးမြတ်တဲ့ဖယားဘာသာရေးဆန်တဲ့ဖယားကျွန်တော်တို့ကိုမြစ်တာရှိတဲ့ဖယားထိုဖယားဒီအသက်အနာမှာရှိတယ် ဖိလိပ္ပိလေးငါးမှာပြောတဲ့သခင်ဖရာသည်အနီးအပါး၌ရှိတော်မူ၏ခမည်းအနာမှာဒီဖရာရှိတယ်ထိုဖရာသခင်ကနှလုံးသားထဲမှာဝင်ရောက်နေရယူခြင်းနဲ့ဒီနေ့သင်ဟာနှလုံးသားတကားကိုဖွင့်ပြီးခရစ်တော်ကိုလက်ခံမယ်ဆိုခရစ်တော်ဟာသင်အထဲကိုရောက်လာမယ်သင်ရဲ့ဘဝကိုခရစ်တော်ကအုပ်ဆိုးလာမယ်သင်ရဲ့ဘဝကိုထိုဖရာကတာဝန်ယူသွားမယ်သင်ရဲ့ဘဝအနာကအားလုံးကိုဖရာကကျေးဇူးပြုသွားမယ်ချက်တော်ည
ကျွန်တော်ပညာမတတ်ဘူးကျွန်တော်အလုံးလုံးမစားတတ်ဘူးအလုံးလုံးစားနိုင်တဲ့အရေးချင်းကျွန်တော်မှမရှိဘူးပညာအရေးချင်းမရှိဘူးကျွန်တော်ခရစ်တော်ကိုလက်ခံတဲ့အချိန်မှာကျွန်တော်ပထမနှစ်ကျောင်းသားဖြစ်တယ်အစီတူးမှာကျောင်းတက်ပထမနှစ်ကျောင်းသားဘဝကနေပြီးမှခရစ်တော်ကြောင့်ကြားပြီးမှလက်တွေ့စမ်းကြည့်တဲ့အခါမှာခရစ်တော်အသက်ရှင်ကြောင်းသိတဲ့အခါမှာကျွန်တော်လက်ခံသွားတယ် ခရစ်တော်ကိုလက်ခံတဲ့အခါမှာအိမ်ကတည်သွားတော့အစင်မပြေဘူးအိမ်ကအစင်မပြေတဲ့အခါကျွန်တော်ထွက်လာရတယ်ကျောင်းဆက်မတက်ရဘူးပညာဆက်မသင်ရဘူးကျွန်တော်ဘဝအသက်မွေးရအောင်ကျွန်တော်မလုပ်တတ်ဘူးဒါမဲ့ထိုဖရားဒီနေ့အထိတာဝန်ယူတဲ့ဖရားဖြစ်တယ်ဟာလေလုယာ သင်ကငရဲကပဲကဲတဲ့ဖရားမဟုတ်မြေကြီးပေါ်မှာသင်ဘဝနောက်ဆုံးနေ့အထိတာဝန်ယူတဲ့ဖရားဖြစ်တယ်ဖရားသခင်သင်ဘဝကိုအောင်မြင်ခြင်းပေးခြင်းနဲ့တိထက်တာရွေ့ချင်းမြောက်ခြင်းနဲ့တိထက်တာရွေ့မဆခြင်းနဲ့တိထက်တာရွေ့သင်ကိုလမ်းပြခြင်းနဲ့ဖရားဖြစ်တယ်သင်အားပြင်လူတွေအများကြီးကောင်းကြီးခံစားဖို့ဖရားသခင်လိုတော်ရှိတယ်ချက်တော်ကြီးကိုမောင်းတော်မှာကျွန်တော်ကိုအိမ်ကနေလူတွေသဘောမတူဘ
ကိုယ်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 
ဖျားရှင်တင့်ကိုမဆမယ်တဲ့အနာမှာရှိတယ်ဖိုခရစ်တော်ကိုတခါမှနှလုံးသားထဲမှာလက်မခံသေးဘူးဆိုရင်ဒီနေ့တင့်ကိုအခွင့်ရေးပေးခြင်းတယ်တင့်ကိုအခွင့်ရေးပေးခြင်းတယ်အဲ့ခရစ်တော်ကိုတင်လက်ခံဖို့အချိန်ဟာဒီအချိန်ပဲနောက်တနာကြီးကျွန်တော်တို့မသိဘူးနောက်တမိနစ်ဘာဖြစ်မလဲကျွန်တော်တို့မသိဘူးကျွန်တော်တို့သိတာကတော့အခုအချိန်ဟာခမရဆုံးပြရမယ့်အချိန်ဖြစ်တယ်အခွင့်ရေးပေးခြင်းနဲ့ခ
tengo sensa chin tamne pi me na long da re ma oh nga krito gu nga na long da re ma lakha me nga twa da khun ye be di ne di tya saka gu nga cha re oh phaya thakin di ne chano shin shin lin lin ti jama shin shin lin lin ti bi tho krito gu jama na long da re ma niya pi me chano na long da re ma niya pi me tho krito gu chano jama lakha me သိဆုံးဖြတ်ရင်တင့်အတွက်ခွင့်ရပြတယ်အဲ့ဒီဖယားရှင်ဟာတင့်အနာမှာနေခြင်းနဲ့ဖယားမဟုတ်တင့်အထဲမှာနေခြင်းနဲ့ဖယားဖြစ်တယ်တင့်စီကိုဝင်လာမယ်တင့်ကိုလမ်းပြမယ်တင့်ဘဝကိုဥဆောင်သွားမယ်တင့်ဒီအံ့ဩပွဲကောင်းကြီးမင်္ဂလာခံစားပြီးကြီးတော်အမှုကိုပြုမဲ့သူဖြစ်လာမယ်ထို့ဖယားရှင်တင့်ကိုဆက်လက်မဆာမယ်ဒါကြောင့်အခုချိန်မှာခရစ်တော်ကိုနှလုံးသားထဲမှာတကယ်ပဲလက်ခံဖို့ဆုံ
ဒီနေရာကိုနေရာပေးမယ်လို့သင်ဆုံးဖြတ်ရင်ရှိတဲ့နေရာမှာမတက်ရက်ပြီးပါသူများမတက်ရက်ရင်လည်းမရက်ပါနဲ့
ตุ๊ญญาหมัดแต่ยัดไตไม่ยัดပါเนี่ยตุ๊ญญาถ่ายลงแล้วติมถ่ายมาเนี่ยติส่งเพชรฉัดโกเว้ลุจินเนี่ยติณะลุงตาเยส่งเพชรเนี่ยติลุบပါพญาทခင်ก็ติณะลุงตาโกจี้နေတာဖြစ်တယ်ဒါကြောင့်ตุ๊ญญาရက်လို့ไล่မရက်เนี่ยฉิดตอนကြီးကိုမောင်တော့မှာตุ๊ญญาถ่ายไล่ได้မถ่ายเนี่ยตุ๊ญญาကိုမကြည့်ပါเนี่ยติเนี่ยพญาเยปริญญ์ပါติเนี่ยพญาเยอไปไม่ဖြစ်တယ်ကျွန်တော်จม ခရစ်တော်ကိုနေရာပေးမယ်ငါနှလုံးသားမှာလက်ခံမယ်လို့ဆုံးဖြတ်ရင်ဆုံးဖြတ်တဲ့သူမတည့်ရပါဒီနေ့တင့်ကိုအခွင့်ရေးပေးမယ်ဖို့ဖျားရှင်ဒီတင့်ကိုမဆမယ်ဖို့ဖျားရှင်ဒီတင့်ကိုယေရှုပြုမယ်ကြီးတော်အမှုကိုပြုမယ်ဖျားဖြစ်တဲ့အာအောပွဲအမှုကိုပြုမယ်ဖျားဖြစ်တဲ့ဘုန်းကြီးတဲ့ဖျားဖြစ်ပါတယ်ချက်တော်ညီကိုမောင်တို့မှာတင့်ကိုဒီနေ့အခွင့်ရေးပေးနေတယ်ဖျားသခင်အာအောပွဲအမ
Tajang cedoh ni gua mau nama. Aku tercium debu kene. Ayah kau gua kau gue me. Kau gue ni deh cima. Kredit aku nalar nareka lak hamun ni apa ibu sombong je sih deh. Miba mian ni gua mau nama mian. Asyik gua tua labi ba. Kamia rudu sudang bi me. Tercium debu kene kau gue me. Ayah kau gue ni deh cima. Mata ya ni deh. Ni gua mau nama mian. Sih deh ni aga ni asyik gua tua labi ba. Kamia rudu sudang bi me. Tinggal biad ke mazam, cido amu gopiu me, an obu amu gopiu me, bau cide payap cide, tanare payap cide, cide payap cide. Dini tiye ada dago biad ke cido amu gopiu me, kru dago lekane luye ada dago biad ke an obu mazam. Dini ngadi kru do jangku ngajabi, ngan nalung dare ka kru dago ngan dia baby. Nalung dare ma kredo ko ngani ya baby, ay kredo ka cido amu ko piu ma pshede. Tiye na yoga ko nyi zire paya pshede. Tiye ina uye piya tana ko pshie shie pime paya pshede. Tiye achuye piya tana re ko shie pime paya pshede. Tiye piya sii ne re bawa anaga ko piya le dema pime paya pshede. Anaga piya uni re tumi ada cido paya tke di. Ada mi aku sekapa, biar kita ang obu masam. Di tu sini ada mi aku sekaya. Selak obu ya, selak obu ya. Nalau dah ada ni. Di sini ayam yang mau dorai mak, selak dua ya, selak kuku ya. ยินเสนาเรนิโกมโนมามิยะจนอเชกาไตเบบะเมคริสโตโกนุกพึมิลักขันยาอเจนตุดิลูโรชิมางาโกวะคันโทตุโกงาคัมเมโรชิมางาวะคันมิอเจนตุดิลูโรชิมางาโกญิเปนโทตุโกงาคัมเมโรชิมางาญิเปมิโลเปียวเดพะยาผิดบะเปียวตินดิลูชิมาคริสโตโกนุกพึมิลักขันบะตะยะจะคัมมิโรชิมาคริสโตฮาตินโกลักขันมาผิดเด ถ้าเจ้าจนอาศีกาไตไปแม้นอกก็ไล่สู่ยาวเยชูคริสต์โตพะยาอัจฉนุติอัปยตาผิดไปมิมิโกมิมิมะเกณฑ์ไหนบาตลอดเลยโกรอชินทีอัจฉนุโกฉิ่ยล้วยจนุโกปิโกซาละวากัดไตมาอเทคันเปิ้ดโตจอง
Jesus tembai, atue do abye, jana ubi shidmiago, sejo abe do jau, Jesus tembai, tajo jengo kami, tau ya miao do nenai, shimya tamiao de paya abye jau, yau jibai, korogo, ajana ui, kete pai shepsi, nalau dare ma, yau jila kambai, weyau nea yuba. Korogo sain dalau jue me lekhan ba yi Yesu nama nai sudau ba yi amen salabi ko gwe yaw salabi ko gwe yaw salabi ko gwe yaw ชิมวันบายทีกระเนิดด้วยเยซูเตเนโกรโกนอัตตะดาเรมาเนียเปียซอจองเยซูเตเนเกดิชิเปียยอกจีลักขะยาซอจองชิมวันบาเดทีเนโกรโกลักขะเนตาทมีเรอนายอกาชีดอตูเมียเยซูนามะเนมอดุบายอนายอกาเยปิซีจิงกะเนเยซูนามะเนลุเมี่ยวชิยาบาซิอจุยชิตเมียโกเป้นไนดอควนโกบะยาเกมาซาบา อ้อบวยกรอเจซูปิรอมูบาตะโกรอชัยเนกรอกาวจีเปรอมูบาโอตัชชะดอวิญญาณบยาลุลละซอลุชารอมูบากรอบองโกเซลุดรอมูบาอ้ออบวยมุกกอปิรอมูบาละดอเรมาสักกะอันนันบาเรไอ้หนองเยมญีญุดอตุเมียเยชูนามะเนกาวจีเปรเรไอ้หนองเยเรเปียนเลญีญุชิชิบาซิโอตัชชะดอวิญญาณบยาลุลละซอลุชารอมูบาไอ้หนองเยมญีญุดอตุเมียไอ้หนองเยเรมาตะยอกเนเตียวติเตจิ ညို့ခြင်းရှိပါစေတော့ယေရှုနာမနဲ့ကောင်းချီးပေးပါ၏အိမ်ငါပြီးနေနေသောသူများကိုယ်ပိုင်အိမ်မရှိသောသူများဒီနေရာကနေကျွန်တော်ဆုတောင်းပေးပါတယ်ကိုယ်ပိုင်အိမ်နဲ့နေရသောသူများဖြစ်ပါစေယေရှုနာမနဲ့ကောင်းချီးပေးပါ၏လက်တော်ထဲမှာစက္ကအနံပါတယ်ခရစ်တော်ကိုလက်ခံသောသူများကိုယ်ပိုင်အလုပ်မရှိသေးသောသူများအတွက်ဆုတောင်းပေးပါတယ်ကိုယ်ပိုင်လုပ်ငန်းရပါစေကိုယ်ပိုင်အလုပ်ရပါစေယေရှုနာမနဲ့ကောင်းချီး
Jose Zwa Sudau Saka Anna Bari Pamiya. Amen.